ဟုတ်လို့ဆိုတော့တို့ဒီလာနေလိုက်တာမချလာတော့ကစာလာနေတာဆိုတော့အဲဒါဆိုတော့ရင်တော့ပြောပါပြီနာဟောခုနကမှရုပ်လိုက်ဟုတ်တယ်အဲ့တော့ကြာကြာဖြစ်မနေဘူးတလောက်ပါပဲလို့လျော်ဆွေးပါတော့အဲခုကြတော့အဲနာတော့ဖြစ်နေဘူးတဲ့ဥပါရင်းစီနေဘူးတဲ့တန်နေမခနိုင်တာဖြစ်တဲ့အတွက် ဒီဘူးရတန်နေမခနိုင်တာဖြစ်တဲ့အတွက်ဟောရင်ဖြစ်ပါတယ်နော်။ဟင်။ဒီနေ့ဒီနေ့ရေးချင်တော့ကပ်ပြီးတော့တယ်။ဒီလိုပါလို့ရှင်နေတယ်။ဒီလိုနေတော့ကပ်ချင်။ဒီလိုပဲ။ဒါလည်းရှင်။ဒီမှာကြာတာပေါ့။ဟော။ဘောလုံးကစားတယ်။ဟောရေဝန်တန်း။ ไอ้จันทร์เนาะก็ขันแล้วก็ผิดฟูอย่างเนาะโอ้ครับสาธุครับถ้าเค้ามีดาด้วยล่ะหรอครับมีครับเออตะเมียตะเมียโอ้เปลี่ยนผู้ล่ะเปลี่ยนผู้อ่ะเออหุ่นแต่ก็ไม่มีผู้เว้ยเนาะมาตะเลโอ้ผู้ล่ะผมเนี่ยตัว 哦，他不要去接了。哦，他不要去接了。哦，好的，哎，对啊，对啊，我也了。万里对啊，我也是到这个一路对啊，我也得苦的呗。大大妈妈的，给啥会咋的？对啊，我也是呢，都苦啊的，对啊，喏。哎，好不啦？我讲嘞。啊，米米呀。哦，哎啦，米好的。这个讲哦，我这里有，这里有，这里有。哦，哎啦，米好的。这个讲哦，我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 
တယ်ကဆိုရင်တော့နေတော့တဲ့တဲ့ဘာမှလူကြီးတွေများပါရဲ့တော့အဲတဲ့တဲ့ဘာမှလူကြီးတွေများပြီပါလို့လည်းပဲတကယ်တမ်းတဲ့မအောင်တဲ့မမကလေးနဲ့နေနေအောင်ဘာကျင့်ကျင့်လို့လဲလို့မေးရင်တော့ဘာကျင့်မှမကျင့်လို့ရောပါဗျာနော်အဲဘာကျင့်မှမကျင့်မဲနဲ့ဆိုတော့လည်းပဲဒါတော့လည်းပဲဘယ်လိုကြောင့်တဲ့ဘာတော့ဆိုတော့နေနေလူတော်လို့ပေါ့တော့လူတော်တဲ့ခါကျတော့တဲ့တဲ့မမကလေးတွေကျင့်ကြပါရဲ့တဲ့တဲ့ဘာမှကလေးတွေကျင့်တဲ့သူအကျွတ်တို့ရဲ့ခေါ်ပြောချက်တရားဓမ္မလေးတွေဆိုရင်လည်းကြိုက်ကြတယ်လို့သူပြောမှာပေါ့နော်ကျိုးကိုနေ့တနေ့ဒီနေ့ပဲသင်တယ်ပြောတာဟိုတခါတဲ့အဲမန္တဟိုရဘောအเจ้าမှာလာပြီးတော့တရားမေးတယ်ပေါ့ဟာလေသူတာမာဒိဋ္ဌိဩမိစ္ဆာတန်ဟာလေဩတန်ဒိဋ္ဌိကဆရာရှိန်ဆိုတဲ့ရှိလူတယောက်လာတန်ဒိဋ္ဌိကဆရာရှိန်ဆိုတဲ့လူတယောက်လာတဲ့အခါကျတော့ကျုပ်ကလည်းပဲအဲသူကအဲ့လိုပြောရှင်တယ်ဆိုတော့မေးရှင်တယ်ဆိုတော့မေးပါဗျာလို့ပြောကျုပ်ကလည်းပဲလက်ကလည်းထိုင်ကိုနာနာလေးတစ်ခုနဲ့ထိုင်နေပါတယ်အဲသူကလည်းပဲသူတယောက်နဲ့ထဲပဲဘယ်တော့ပါလဲကာမောင်းသမားတော့ပါကာမောင်းသမားနဲ့သူနဲ့နှစ်ယောက်ထဲကျုပ်လည်းပြိတ္တလည်းမရှိပါဘူးအဲကျုပ်ရဲ့သူတို့နှစ်ယောက်ရဲ့လို့ဆိုရဟာမျိုးလောက်ပဲလို့ပြောရမလောက်ပဲဗျာအဲအဲ့ဒီထက်မှမတော်ဆကြုံနေတာကစခိုင်းကအုပ်တင်များလို့ဆိုရဗီဒီယိုရိုက်တဲ့သူကလည်းပဲသူကလည်းပဲတချောင်ရောက်နေတာလဲတော့မသိဘူးဗျာသူလည်းရောက်နေတယ်ဒါနဲ့သူကလည်းပဲဗီဒီယိုရိုက်တယ်ဆိုတာသူရိုက်ခိုင်းတဲ့သူကမှတော့ရိုက်တာမဟုတ်ဘူးသူရိုက်တဲ့နဲ့ထင်တဲ့ဟာကိုရိုက်တာပေါ့နော်အဲ့လိုဆိုတော့အဲ့လူရကြုပ်ကိုမေးနေတဲ့ဟာတွေကိုတွက်နေပြီးတော့ဗီဒီယိုရိုက်နေတယ်ကျုပ်တို့ပြေးတာကဖြစ်တယ်သုံးယောက်လောက်ရှိတယ်လို့ပြောမှလို့ပဲပေါ့နော်အဲအဲ့ဒါကိုကျုပ်ကလည်းပဲဖြည်းစီစီဖြေးပြနေတာပဲကလထိုင်လေးပေါ်မှာထိုင်ပြီးတော့သူ့ဘက်တော့မလှည့်ပါဘူးဒီလိုပဲကိုလှည့်ရလှည့်ပြီးပြောပြပေးနေတာပဲပေါ့နော်သူကတော့လေတော်တော်ကိုပဲ
ลูลูลาลาเนี่ยแต่คราวนี้ตุ๊ห่าโอ้อดีบิวเบโวอย่างด้วยเบจูลูสีโออธิกลาลาเนี่ยตุ๊บาเรเปียตุ๊เตียมันเนบ่เปียตะคู่ชิชิยิบอกไล่ปี้ตวายังแล้วจุก็เลยไอ้ล่ะก็เช่นมันได้บุดุลุบดุลุบဖြစ်တယ်လို့ဆိုမျိုးจุก็เปลี่ยนပြောจุก็เปลี่ยนပြောได้ครั้งเจอตามันอ่ะดูดูเล่ပြောတော့หมดเว้ยเนี่ยดูน้าแลโลยောက်ทีเนเนชิชิเล่ပြောอ่ะก็ဟုတ်ကဲ့စကားရင်တိတ်မရှိပါနဲ့တော်တယ်လို့လည်းပြောရတယ်ခါနဲ့ဘာလို့တိတ်မရှိပါနဲ့လို့ရှင်တော့အဲဘာမှလည်းတိတ်မဟုတ်ပဲနဲ့ဆိုတဲ့အထိပယ်မျိုးပေါ့ဗျာအဲအဲ့လိုဆိုတော့ကြောက်ရတာရှင်ရှင်ရတော့မပြောလို့ရဘူးဗျာဘူးဗျာလို့အဲအကြောင်းမလို့ဒါတော့ပြောရမှာပဲနဲ့ဆိုတာမျိုးလို့ပြောတော့ဟာဗျာနော်အဲဆိုလိုတာတော့ရှင်အဲသူလည်းပဲပြောလို့ဆိုရင်တော့တော်တော်တော့လေးလေးလာလာလဲလဲစားစားရှိတဲ့လူတယောက်ပေါ့ဗောသူလည်းအဲ့လိုပြောတတ်တာအဲ့ဒါအဲ့ဒီတော့ဗီဒီယိုရိုက်ပြီးပြောထားတဲ့အရာကလေးကိုအဲခုထိလည်းပဲဗီဒီယိုကလည်းကားလည်းရှိနေသေးဘူးရတယ်ဗျာနော်အဲ့ဒါကိုသူကြည့်မိကြရတယ်ပေါ့နော်ကြည့်ကြတဲ့ခါကျဟာဘုရင်တော်စကားပြောကောင်းတာပဲတဲ့ဘာမှဖြစ်ဖြစ်စီစီဟိုအကုန်ကြီးရောကြီးနေထန်တန်ကြီးတွေနဲ့ဘာတွေနဲ့လဲမပြောဘူးပေါ့ဗျာတချို့ကအဲ့လိုကိုမပြောတတ်တဲ့လူတယောက်ပဲဟုတ်ပြောစရာရှိတာဟုတ်တကယ်လို့ကို့ဘောမှာမဟုတ်တဲ့ဟာတွေနဲ့ခါရဲအပြစ်တွေပြီးပြောဆိုနေတော့မှလည်းစိတ်မဆိုးအောင်လုပ်တော့ဖြစ်ဘာလို့စိတ်မဆိုးတာလဲလို့ဆိုရှင်တော့သူပြောတာမဟုတ်တာဟုတ်မဟုတ်ဘူးလို့ကြွတည်တဲ့အခါမှာအဲ့ဒီမဟုတ်ဘူးလို့ဆိုတဲ့အကြောင်းလေးကိုသူ့ပြန်ပြောလို့ရတာပဲဆိုပြီးအဲသူပြီးရင်ကိုယ်ကပြန်ပြောပါဆိုတဲ့အခါကျတော့စိတ်မဆိုးအောင်ခင်ဗျားဒီလိုဒီလိုကနေမားနေတယ်ဗျဆိုတဲ့ဟာမျိုးလို့ကျွတ်ကပြန်ပြောပြတာပေါ့ဗျာတဲ့ဒီလိုနဲ့ကျွတ်တို့လည်းကျွတ်တို့ရဲ့ဒီရန်ကြီးတောင်မှာနေတော့ကနေတော့ဆိုရလဲလာတော့ကအဲ့မဲ့တော့အခုအခါဘူးအဲအခါဓမ္မဆိုတဲ့သူကဘုန်းကြီးလုပ်နေတယ်ตัวไอ้ตัวพ่อนี่ไม่เข้าป่าวตัวอ่ะပြောเสร็จแล้วตะทีหลูไปပြောมาပဲตัวอ่ะดีติเปญเนี่ยซีล่ะติเปญเนี่ยมีองค์ษาล่ะไม่ดีหรอกเหลไปแล้วจ้องหน้าไปย้อมနေတယ်ตัวเออไอ้ลูกဆိုတော့ตัวแล้วပဲတကယ်တော့ဝတ်ဆန်ชันน่ะနေနေดูอ่ะแหละกุยบักกาวะနာမည်အားလဲလူနာမည်ကလေးရတယ်ဥက္ကမောင်တဲ့ဥက္ကမောင်တဲ့ဟုတ်တယ်အဲဒီဥက္ကမောင်တဲ့ဆိုတာဟာသူ့မယားလဲပါပါတယ်သူ့တမီးနှစ်ယောက်လဲငယ်လေးစီပါပါတယ်အဲသူတို့ကားနဲ့လာပြီးတော့အကျုပ်နဲ့စကားပြောကြတာကျန်တဲ့လူတွေကတော့သင်္ဍန်းကိုတက်နေကြတာဖြစ်တဲ့အတွက်စကားပြောတဲ့အထက်ကျန်တဲ့လူလည်းမပါဘူးပေါ့ဗျာဟုတ်ပါအကျုပ်နဲ့သူနဲ့ပဲပြောကြတဲ့အခါမှာသူကတော့မိုးမိုးဆရာတော်ကြီးကရဟန္တာဖြစ်တယ်ဟုတ်ဆရာတော်ကြီးကရန်တာဖြစ်တယ်ဆိုတဲ့အကြောင်းအရောဖြစ်အတုံးကိုထင်ရှားတယ်။ဘာလို့လဲဆိုဓာတ်တော်ကိုကြားတယ်နဲ့သူကအဲ့ဒီလူတွေဓာတ်တော်နဲ့ချီပြီးတော့ပြောတာပေါ့နော်။အေးခင်ဗျာဓာတ်တော်နဲ့ချီမပြောနဲ့တော့။ဘာဖြစ်လို့လဲဆိုရင်ဓာတ်တော်ဆိုတာကဘာမှမဟုတ်ဘူးဗျာလို့။ဘာမှမဟုတ်ဘူးလို့ဆိုတာတီးပြီးနောက်မှာတော့စိတ်လည်းမရှိတော့ဘူးဗျာလို့အတက်လည်းမရှိတော့ဘူးဗျာလို့အဲ့လိုဆိုတော့လေတည်ပြီးတဲ့ဒီအယိုးတွေကလည်းပဲဘာမှသူ့မှာစိတ်တို့အဲဆိုတာတောင်မရှိတော့ဘူးလို့ဆိုပါတော့ဘယ်လိုတကိုးနေလဲသူကနေပြီးတော့ဒီအလုံးလေးကြီးကြာနေရမှာတော့လို့ဒါအလုံးလေးကြီးကြာတယ်ဆိုတာတည်ပြီးတော့မီးရှို့တဲ့အခါမှာသူကနေပြီးစကားလားသူ့မီးရှို့တဲ့သူတွေကနေပြီးတော့သူ့တော့အယိုးလေးကြောင်တော့ရှို့ပါပဲဆိုတော့အကုန်လုံးမီးလောင်မသွားခင်ยีนเนี่ยเหงื่อไหลจ๋าเรามามีวีกะล่ะทีตุ้ยเนี่ยมีหลองทาได้อายุอ่ะอายีผิดตาได้หารู้บารู้สวยหาเนี่ยก็เลยทียีนเนี่ยย้อนตัวไปสกาล่ะไอ้หลุตัวไปรู้สึกชื่อตัวเนี่ยลงนี้ผิดตัวมาอ่ะเปล่าลูกขะมะยาลูกอะคู่ไม่เอาลูกชื่อคุยตีกองตะคู่ขะมะมีชู่ว่ะลูกมีชู่ปีนาวไอ้มีชู่ลูกอะกูลงแล้วหลองมาตากันကြံလဲသိမ့်မကြံခင်အဲ့ဒီချိန်မှာရင်းနေငိမ့်ပါလို့ရင်းနေငိမ့်လို့ရှိရင်လို့အဲ့လိုပဲဓာတ်တော်လေးလို့ကြာလာတာဟိုတွေ့ရမှာပါလို့သူကပြောတာပေါ့ဗျာအဲ့လိုဆိုတော့လေသူကအဲ့လိုမခံနိုင်ဘူးသူကမခံနိုင်အဲ့မခံနိုင်လဲဆိုတော့ကျုပ်ကို
แต่ตัวเลยไม่เจ้าตัวก็มาพี่รู้เลยส่วนตัวเมียตัวเดียวแท้มวยเนี่ยตัวอะไรตัวเมียโมก็กูก็จะนัดเดียวว่าทุกท่าเลยแล้วตัวดาวเลยชิดอัศเรศจะตัวดาวเลยโมก็เนี่ยแต่ตาวกับพี่กูพี่สิจะนัดส่วนอันเดียวส่วนด้วยนะบ่เนาะถ้าที่ตัวเลยโมก็เดียวไทยนะส่วนโมก็เดียวเป่าทาร่าเลยตัวเลยโมก็เดียวเป่าทาร่าส่วนโมก็เดียวยุ่งจีราบ่เปล่าย ูรูเดียวจะแก้อะไรตัวนี้ยามาเอร่ารถเซนเนเรียพูนจอมเดชอมมาตัวนี้เป็นดุสิตเนี่ยตัวเสียริลามีโอซาริลาเอร่ารู้จอญญาละไอ้จอญญายาวนี่เลยใช่ไหมเจ้าก็บอกยามาโฮเลยที่อาลีตะโพกูไอ้คนนั้นจะเสียดูเลยอ่ะไอ้คนนี้เนี่ยพังท่าละไอ้จะเสียดูเลยเว้ยไอ้เดียวโว้ยยาวพี่มีอะไรแต่จุดตัวเรามาเดียวยาวเราจะอะไรด้วยอะไรบ้างเอร่าบาลเลลุสรอนุติยาลุสเลหัวอนุติยาลุสกันสีขาวดูมาเบลดูมาไม่สีอะไรอย่างนุติยาลุสกันดูมาเบลดูมีสีลุสกันเลริชาโรจีแต่ถ้าไปจับบุหุ่นดาวดูจันยีเรื่องมาอนุติยาลุสกันตัวที่ขาเรียววิจุลีอับยูเลียเดียอนุดีดีดีอนุเบียวสุดโต้แต่ก็เราอนุเดียดีอนุเดียวสุดาเราตู้น้ากูเวลายบีกันละไอ้ตัวเรฮาลูกแค่น้าวลายบีไอ้ตัวเรฮาลูกเจอเราบ่อยนะเอราวูเพลูนี่เลยเพลูพี่เดียเพลูเราเรียนลีทับพี่เดียร์ครับดูมันยากเนี่ยมาวูเจ้าดาวจับดีมอรู้จับยานอเลยไหมจับดีมอไอ้บุกุริเลยจับดีมอบุกุริบุกยานใช่หรือบุกุริจับดีมอเราเลยอนุเดียสุดาตัวเลยไหมไอ้กิจการดีเนี่ยพี่ของเราสุดเลยขจารอแต่ยุทธวันนุเดียวดีดีชาจาบีเบียวกันเบียวกันเลยขจารอตัวเอร่าจับยาดีบุกยานเราตัวมาพี่มาสุดเลยตัวมีเนี่ยตัวเดซี่เวียดยานี่เบียวเราจะเข้าละแต่ว่าในทุนเดียร์จะเข้าละเราไม่ดีวะพี่แต่เราจะเราดูดูเลยที่อย่างนี้เราจองลาอย่างนี้เราจองลาได้ขนาดดูเลยไหมไอ้ที่มีอะไรไม่ตัวเอาไว้เลยตัวเราดูเป็นพยานตัวเราไว้ก่อนดูเราเล็กขนาดตัวเราเลยมองยี่เลยยี่ไหนตัวเราเลยมองผู้ไอ้ตัวนี้มาตัวเราจะพูดยี่เลยพูดยี่เลยได้ขนาดพูดยี่จู่เนี่ยลาดูเลยเช่นว่าสนามวายาบิสเลยเนี่ยดูเอ๋สันนิโรดูเอ๋ดมีรู้สไลเลจีจาวีเนี่ยท่าเกเรเลยไอ้ป้าแม่ที่มาคุยมาบอกเนี่ยไอ้ลูกย้อนละท่านี่ยกันดูด้วยอะไรกันจ้าเพื่อนทำไมอ่ะประตูเลี้ยงสินอ๋อเอ็กซ์อาร์ตมาสุดาดูแบบย้อนเอ็กซ์อาร์ตมาเนี่ยเอ็กซ์อาร์ตมาเลยไม่มีใครสุดาจ้าเย็นวันนี้นะแม่เล็กคนโอเคมองได้ยาโอเคมองได้ยาเนี่ยดูย้อนกันจ้าตัวคนนี้ลูกอันนี้มาแบบยูจีบูสุดแล้วตัวมีลูกลูกดูสิแค่เด็กที่มึงย่าเลยนะไอ้ลูกย่าเราพี่บาร์เอวย่าเนาะไอ้ที่ตรงนั้นเลยไอ้เจ้าผู้เจ้าเนี่ยเลยไม่ได้สุดปูเลยย่าปูเลยก็จะให้อีเรนี่ยตัวมีลูกย่อเลยไอ้อีเรนี่ยตัวย่อสุดแล้วดูด้วยชีวิตนั่นเลยฉันเลยเชื่อยีซ่ายาวมากเลยไอ้ยีซ่านั่นเลยเป็นลีบมาเกิดเกิดอะไรมาลีตัวช้าเดี๋ยวออกสุดเลยที่เชียร์ลีเล่บาร์เร่ไอ้เจ้าเล่บาร์เร่ตุ้งเล่บาร์เร่ตุ้งเล่บาร์ลีเดียวตัวไอ้พี่ดูอยากแค่ไหนตัวไอ้ลูกเดียวลูกพี่บาร์เร่แบบไอ้ลูกนี่ลูกมาสุดเลยยกความเป็นลูกเดียวอะไรอ่ะอุ้ยการที่มาพามาไม่ดีว่าหูลูกตู้ไม่ดีอ่ะโอ้ยก็เลยดีเนี่ยสุดเลยขันจารอกูว่าพามาซาเล่เตียนเนี่ยพูดอะไรไม่รู้บุยเล่เตียนเนี่ยพูดอะไรไม่รู้คุยอยู่ที่ไหนแล้วเรามาจารีรำพูดสุดแล้วตัวมีเนี่ยไอ้ลูกเบี้ยวเราเนี่ยพามาตีรำพูดเนี่ยเบี้ยวมันในสามานเนี่ยเนี่ยจู่ก็เบี้ยวเราเนี่ยเบี้ยวเนี่ยขันจารุ่มขันไหนกูตีเรื่อยลุ่ยเท่าบ่ไอ้ลูกว่าจะมาตีบุลุสามีเบี้ยวมันเลยสุยเองสุยแล้วดูเบี้ยวเปล่าป้าเบี้ยวเปล่าเราเสียเนาะเวลาเรามากูตาหน้าบองโม่เต้นนี่เลยลูกเราเปลี่ยนเลยลูกไอ้เต้นนี่เลยตาหน้าบองอาขมยาตาหน้าโม่หูยาลูกขมยาเต้นนี่เลยตาหน้ากาเปลี่ยนสิโน่แต่จ้าตาหน้าพี่เดียวลูกเราเปลี่ยนแต่จ้าตาหน้าสัวอาณาเนี่ยโอชดีเลยตาหน้าสัวแต่จ้าตาหน้าโม่ป
အဲလိုလည်းပြောတယ်။နောက်ဘာသာကလည်းပဲကိုယ်ကိုယ်ဘာသာလည်းပဲဘုရားဘာသာမဟုတ်ဘူးပြလို့ခင်ဗျားကိုယ်ရတာတကယ်ကြတော့ထေရဝါဒဘာသာရေလို့ထေရဝါဒဘာသာဆိုတာထေရဝါဒလို့ဆိုရဲဘုရားရဲ့တပည့်မထေရကြီးတွေကနေပြီးတော့ဟောခဲ့တဲ့တရားကရှင်းတန်းရအောင်ပြခါလာနေကြရတယ်ဘာသာဖြစ်တဲ့အတွက်အဲ့ဒါဘုရားဘာသာမဟုတ်ဘူးပြလို့ထေရဝါဒဘာသာလို့အဲ့လိုဆိုတော့သူကဘုရားဘာသာလည်းမဟုတ်ဘူးအဲဗုဒ္ဓသာသနာလည်းမဟုတ်ဘူးဆိုတဲ့အခါကျတော့သူလည်းပြောတာဒီတဲ့ခက်သွားတာပေါ့နော်အဲ့လိုခက်သွားတဲ့အခါကျဟာဟီးနဲ့ဟီးဟာနဲ့ပြောလို့လို့ပြောကြတယ်ဗျာဟုတ်လို့အဲ့ဒါပြောင်းတာလားလို့သူကမေးလိုက်တဲ့အခါကျတော့လည်းနောက်တော့ဘီယောနော်ပါဘူးသူကဘီယောနော်ပဲဖြစ်ပြီးကြလားတကယ်တော့လို့ခင်ဗျားဘာမှမသိဘူးလို့ဆိုတဲ့အကြောင်းကိုလို့သူကတိတာအောင်ခင်ဗျားမေးဖို့တခုမေးကြည့်မယ်ဆိုရခကြမေးပါတယ်ကွာအဲ့တော့မင်းအောင်လိုင်ကတရားလားမတရားလားလို့ကျော်ကသူ့မေးလိုက်တာပေါ့ဗျာဟောဖြေတာတော့ကဲကြည့်စမ်းအောင်ပါဗျာလို့မင်းအောင်လိုင်မတရားဘူးဆိုရင်လည်းမတရားဘူးလို့ထင်တာဆိုရင်မတရားဘူးလို့ဖြေလိုက်လို့တရားတယ်လို့ထင်တာဆိုရင်တရားတယ်လို့ဖြေလိုက်လို့ဆိုသူကတရားတယ်လို့လည်းမဖြေနိုင်ဘူးမတရားဘူးလို့လည်းမဖြေဝင်ဘူးဟောအဲ့လိုဖြစ်နေတာဆိုတော့သူ့ဘာမှလုပ်တော့ဗျာကဲကြည့်ပါလားခင်ဗျာအာကြီးပါလို့ပြောနေတာဒီကျတော့လေဘလို့အေးစီစီပြောတယ်လေတော့နဲ့မှန်နဲ့တခုမှမပြောပါဘူးအေးစီစီပဲပြောတာဖြစ်တဲ့အတွက်အာဟုတ်ကြီးရတော့တကယ်တရားမှန်တာမှန်တာဆိုရတဲ့စကားကိုခါတဲ့အေးစီစီပြောတတ်တာပဲနဲ့ကျုပ်ကိုတခါတဲ့ချီးမွမ်းကြတာပေါ့ဗျာကျုပ်ရဲ့ဒီထေရဝါဒဗုဒ္ဓဘာသာကိုကြီးစိုးကြတဲ့ဒီတရားရကမဖြစ်တဲ့ဟိုလေမဆိုးရလို့တဲ့လူတွေอ่ะပေါ့ဗျာကျုပ်ကလည်းပဲတခါလေဖြစ်နေဘာမှကျုပ်ဆိုတာထောက်ချလို့သူတို့မရရမယ်သူဖြစ်တယ်ဘာလို့လို့ဆိုရင်တော့ကျုပ်ကထေရဝါဒဗုဒ္ဓဘာသာထွက်ထားပြီးပြီထွက်ထားပြီးရတာလေကျုပ်ကသူတို့ကနေပြီးတော့ထောက်ချတယ်လို့ဆိုတဲ့အခါကျတော့အာနိစ္စပါတကယ်တော့ထေရဝါဒကိုဆန်းကျင်လို့ခြားတာပဲသူကပါထေရဝါဒနှုတ်ထွက်ထားတယ်ဆိုတာဘယ်လိုလုပ်ပြီးတော့ဆန့်ကျင်ရမှာဦးပြလို့ထေရဝါဒမဟုတ်တဲ့သူကထေရဝါဒကိုဒါပဲအတူညီလို့ခိုင်းပါလို့ခရိယာနဲ့ထေရဝါဒမဟုတ်ပါဘူးရလို့သူတို့လည်းပဲခရိယာနဲ့ဟာထေရဝါဒနဲ့တူညီတာမဟုတ်ပါဘူးလို့သူတို့ဆန့်ကျင်တာပဲလို့ခေါ်တာပါပဲလို့အဲလိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်ကိုထောက်ချလို့မရဘူးလို့ပြောလို့ဘူးမရဘူးသူတို့ကမဖြစ်ဖြစ်အောင်ဖြစ်နေဖြစ်တယ်ဆိုပြီးတော့တခါလဲချနေတာပဲအဲ့တော့ထောက်ချတာလဲငါအပြည့်ရှိလို့ထောက်ချတာမဟုတ်ဘူးလို့ဘောရတာတို့ကတို့ကချတာလို့အဲ့လိုပဲကျုပ်ကတော့ဒါနေလိုက်တာပဲပေါ့ဗျာနော်အဲ့ဒါလေအဲ့လိုဖြစ်ပြီးတဲ့နောက်ပိုင်းကျတို့ကတခါလဲဒီဘဘာပြေကကျုပ်တို့သာသနာဆိုရင်ပြောက်သွားအောင်ဖြောက်ပြတာဒါလေကျုပ်တို့ကိုကိုယ်ရဲ့လူတွေကိုတို့ကိုခေါ်ပြီးလာလားအဲ့ဒီကိုယ်ဝယ်တာကိုဆွတ်မာတယ်ဆိုပြီးတော့တော့ဘာလက်မထိုးခိုင်းတာဗျာထိုးတယ်လို့ကလည်းထိုးတော့ပေါ့သိမသိတဲ့လူကြောင့်လည်းထိုးတော့ပေါ့အဲဘာတကယ်ကိုသိနေတယ်ဆိုတော့သူကြတော့မထိုးတော့ဘူးလက်မမထိုးဘူးလက်မမထိုးရင်လည်းသူတို့ဘက်တန်ရမှာမတတ်နိုင်ဘူးဒါပေမဲ့သူတို့ကတတ်နိုင်တယ်လို့ထင်ရအောင်လက်မထိုးခေါ်တဲ့အခါမှာကိုသူတို့ရဲ့အဲလက်မထိုးခေါ်တဲ့အုပ်စုမှာဘာပြောလို့ဆိုတော့အရေးလေးပါတယ်သာသနာရေးဌာနဝန်ထမ်းလည်းပါတယ်အဲအဲ့လိုဘုန်းကြီးကြီးလည်းပဲ၃-၄ပါးလောက်ပါတယ်ဗျာဆက်ကြည့်ရဲအဲ့လိုမျိုးကိုသူတို့ကနေပြီးတော့ခိုင်းဘယ်ဘုန်းကြီးပါနေနေဘယ်လောက်ရဲပါနေနေဘယ်လောက်သာသနာရေးဝန်ထမ်းပါနေနေလက်မမထိုးရလို့ထိုးပါဗျာအဲ့လွယ်မတရားပါလဲထိုးခိုင်းတယ်ငါးယောက်လောက်လားလေးယောက်လောက်လားမသိဘူးထိုးခိုင်းတာတော့တယောက်ပဲထိုးလိုက်တယ်ဗျာအဲ့တယောက်ကကျုပ်တို့နဲ့မတွေ့ဘူးတဲ့သူကျုပ်တို့တရားတော့ကြိုက်တယ်ဆိုတော့သူကလည်းခေါ်ပြီးလက်မထိုးခိုင်းတာပါဗျာအဲ့လိုဟိုလူထိုးခိုင်းဒီလူထိုးခိုင်းသူလို့ဆိုတာတော့မဲကျုပ်တို့ရဲ့ဟိုရင်ကနေပြီးတော့အဲလက်မအလုံးလက်မထိုးသွားရတယ်လို့မဟုတ်ပေမဲ့ကျုပ်တို့စီလာတဲ့သူတော့ညော့ပါတယ်အဲညော့သွားတယ်ဆိုတာသိမလာကြတော့ဘူးသူကကျုပ်တို့တရားဓမ္မကိုမလေးပါလာပြီးပို့ချပေးနေတယ်လို့ဆိုတော့ခေါင်းဆောင်ကြီးတွေကိုယ်တိုင်ကသူတို့ကလက်မမထိုးတော့တော့မဖြစ်ပါဘူးပေါ့တော့နောက်ကိုဒီခေါင်းကြီးတွေကိုမကိုးဝဲတော့ပါဘူးလို့ဆိုပြီးကြလားလက်မထိုးခဲ့ရတယ်ဗျာလက်မထိုးခဲ့ရတာဆိုတဲ့အခါကျတော့
နာမယဥဘလိုတယ်ဥယောဥယောအောင်တို့ဥကျော်မြင့်တို့ဥရဲ့စိတ်တို့ဆိုတဲ့ပုဂ္ဂိုလ်တို့ပြေတာပို့ချနေတဲ့ပုဂ္ဂိုလ်ပဲအဲ့ဒါတော့တို့ဒါလက်မလက်ထိုးရတယ်ကျုပ်တို့လည်းပဲဟုတ်ဒီပတိမတွေ့ရောအောင်ဒါပဲကျွတ်တို့လည်းတော့ပြမပြတ်ပါဘူးကျွတ်တို့ယူဆပဲယူဆနေပါတယ်ဆိုတော့သူလုံနေတာပါပဲဗျာတော့အဲ့တော့ဟောဒီလူတွေလည်းပဲတရားတော့ရအောင်တော့ပြောမှဖြစ်မှာနဲ့စိတ်ဖြစ်တာပေါ့ဗျာစိတ်ဖြစ်ပြီမှလို့လည်းပဲအဲသူတို့ကလည်းစိတ်မတွေ့တာဆိုတဲ့အခါကျတော့ခက်ပြပြလို့ပြောရတော့အဲ့ဒီလိုနဲ့ကျွတ်တို့လူတွေလည်းအဲနည်းနည်းခက်ကင်းကင်းဖြစ်တာပေါ့တော့ဒီကြောင့်လေးတော့အဲကျုပ်ကအောက်ပြေမှာထောင်ထဲကပြန်လာပြီးနေလိုက်တဲ့အခါကျတော့အဲတခါတယောက်ကဘိုးဘိုးကတခါတယောက်ကသူ့ခြံမှာအကျယ်ကြီးအဲ့ဒီခြံထဲမှာအဆောက်အဦလေးဆောက်ပြီးတော့နေလိုက်ရွှေရှင်ဒီခုံကြီးလည်းပြောရင်ပြောမှာပေါ့ဒါနဲ့ကျုပ်ထောင်ကပြန်လာတယ်ဆိုပဲသားတွေ့နေပြောတယ်ခုံကြီးရဲ့ခုံကြီးနေစရာကြောက်ရလို့အခုရှိသေးတော့ရဲ့လားပေါ့တကယ်ဆိုတော့ကျုပ်တောင်းနေလေသူဟိမ့်လိုက်ပြီးတော့ပြိမ့်ထားလိုက်တာဆိုတဲ့အခါကျတော့အဲမရှိတော့ဘူးလို့ဆိုတော့ခွင့်နေကြပြန်မရှိဖြစ်မလားပေါ့အဲ့ဒီအိမ်ရှင်ကလည်းပဲသူ့အိမ်မဲ့နေပါနောက်တခြားသူတွေကလည်းအာဒီတော့အိမ်ကဒုဒ္ဒပါဗျာအထက်ထပ်ပါဘူးသူကမရှိဘူးထက်ထပ်ပဲနေပါဟောဘယ်သူကလည်းပဲမနေပါနဲ့သူ့ကိုပြောကြပါရဲ့အဲကျုပ်ကဖြင့်အဲ့လိုလည်းနေရစိတ်လည်းမပေါက်ပါဘူးဗျာမပေါက်တော့အေးလို့လည်းမပြောလိုက်ဘူးအင်းလို့လည်းဟင်းအင်းလို့လည်းမပြောလိုက်ဘူးကျုပ်ကလည်းအဲ့လိုနဲ့နေရနေဒီနေ့ကြတဲ့ခါကျအဲ့ဒီကြောင့်ကိုตัวนี้ผู้หญิงไล่เข้าไปที่ก็ป่ะเว้ยไอ้เนี่ยကလေးอ่ะชวยพี่นี่ตอนนู้นอ่ะหนีได้เนี่ยကလေးหลัวเนเน่ก้าวเลยว่ะดีเนี่ยလေးอ่ะก็หนีซิชมကလေးเว้ยหลัวตะแกซื้อแล้วดีเนี่ยก็แหน่พะรู้ว่ารู้จักแล้วก็เนเน่ก็ရှိတယ်หลัวดูပြောเลยแหน่พะရှိเนาะหนีไม่ได้รู้จักหลัวมันเลยไอ้ชื่อเว้ยเจ้าแหน่พะนี่พะอ่ะหนีไปแล้วโกดอกก็ลาได้หลูนี่ก็အမလေး90ဖြားတယ်ဗျာမလေးရဲ့ရှိပဲထဲမှာမဖြားဒီတော့ဟာငါဆရာတပါငါငယ်ငယ်တော့မှားလိုက်တယ်လို့မင်းတို့ကြီးလို့ကြောင်းတယ်လို့ရှိရဲ့နဲ့တော့ခွေးတော့ဗျာတော့တော့ကြောင်းထိုင်နေနေကြပြီးတော့တော့ကြာကြာမင်းတို့ဆွေမျိုးတွေမင်းတို့ကြီးလာရင်လည်းသိကုန်ရလိမ့်မယ်လို့ပြောတယ်ဗျာအဲ့ပြောတာညိုလိုက်အမှတ်မရဘူးအမှတ်မရတာပါခင်ဗျားတို့ဒီတက်လာတဲ့အခါပါပါလေဟုတ်တယ်ရွာနောက်ဆုံးတွေ့တဲ့16ပိုင်းကရွာပေါ့ဗျာဟုတ်ကဲ့ကြောက်ချောအဲကြောက်ချောအဲကြောက်ချောကိုကြောင်းထိုင်နေတဲ့ခုံကြီးဟာကျွတ်တို့ရဲ့ရွာသားပဲအဲသူငယ်ဖြားဖြားသူငယ်ဖြားဖြားတော့သူ့အမလုံတဲ့သူဟာရွာနေပြီလာပြီးပြုစုပါတော့ပေါ့ဗျာပြုစုတော့သူတော့ပျောက်သွားပါရဲ့ခင်ဗျာသူ့အမလုံတဲ့သူဟာရွာပြန်ရင်တဲ့ခါကျရွာရောက်ငယ်ဖြားဖြားပြီးနေရောဗျာအဲကြောက်ချောလည်းတတိယဟာအဲ့လိုဆရာဒီလိုပြောတာဟာလို့ဟုတ်တယ်လို့အဲသူ့အမစီခါလေးငပြားပြားတဲ့နေရာမှာသူ့ဘောင်ကလာပြီးခါကြောက်ထိုင်နေလို့မလို့သူ့နေမကောင်းတော့ငါတို့ကလာပြီးဓာပြုလို့ရတာဆိုတဲ့ခါကျသိရဘူးလို့ဆိုပြောပါ။ဩသူငါတို့လည်းပါလိုက်တာဟာပေါ့မင်းတို့ကြီးလို့ခါကြောက်ထိုင်လို့ရှိရဲ့တတော်ခွေတော်ရွာလေးများတော့ကြောက်ထိုင်လေနဲ့လို့ဟောအဲ့လိုပါတယ်ဆိုတော့အခုအလိုပဲအဲ့ဒီမှာငပြားပြားတဲ့လူက90လောက်ရှိသေးတယ်ဆီရှိကဲနည်းနည်းလုံးလုံးမဟုတ်ဘူးကွာအခုအဲ့ကျုပ်ကနည်းနည်းကုဒ်တာကျုပ်တို့နည်းနည်းကုဒ်တာတယ်ဆိုတာနှစ်ဆီကိုတောက်အောင်ပဲငပြားပြားရဲ့နှစ်ဆီကတောက်ခင်ဗျဘာမှလုပ်နေနဲ့အစိုးလိုလိုနတ်လိုလိုတော့မှတ်မနေနဲ့ပေါ့ဗျာရှိကတော့ငပြားပြားရဲ့လေစုံလိုလိုနတ်လိုလိုကလည်းလူတွေမှတ်ကြတာမဟုတ်လားကျုပ်ကလည်းဒီအရှိဘကနေပြီးတော့လာကြတဲ့သူတွေကိုကြည့်လိုက်လို့ရှင်ပြပြပြတယ်ဆိုရင်အမလီရငင်းတောင်ကတက်ကနေပြီးတော့ကိုပဲလောက်တာတော့ဘာလို့ဆိုရလဲလူတွေပြောကြတာကတော့အဲ့လိုဆိုတော့အာအဖြစ်ဘူးဟာလို့ဒီနေရာနေလို့တော့မကြိုက်ဘူးဆိုတော့ကျုပ်ကလည်းအဲ့လိုရန်ကုန်ကဲကိုရဲ့တပည့်တယောက်ကရန်ကုန်ရောက်နေပြီဆိုတော့အဲလာခဲ့လို့ပြောတာလေကျုပ်လည်းပဲအဲ့ရန်ကုန်သွားပြီးတော့နေလိုက်တာဗျာတော့အဲ့လိုနေလေရဲ့နေပြီးတော့မြို့ပြအောင်လဲကြုံလဲအစားဆုံးနေဘူးသွားတာပါလို့ဘယ်လိုပြောရပါဘောတော့အဲ့အဲ့လိုနဲ့ကြုံလဲပဲနေရဲ့နေတော့ထောင်ကြအခုနောက်ဆုံးထောင်ကြလိုက်တဲ့အခါကျတော့ကဲဘယ်နေမလဲလို့ပြီးတော့ဘယ်နေမလဲလို့ကိုယ်စိတ်ကူးမရှိတော့ထဲမှာသူကပြောတာတဲ့ကဲပါဗျာလို့ပြန်တဲ့ချောင်းလိုက်ကြည့်တာပေါ့ဆိုလို့ကြုံလဲလိုက်ကြည့်တော့နေရာလေးနေကြိုက်သွားတာ
မြားလေးနည်းနည်းကြိုက်သွားတာနဲ့ညကအေးတပည့်တွေပြောပြီးကြလားတို့တော့အခွင့်ပြုတယ်ဆိုရင်နေပါပဲဗျာလို့ညကပြောရင်းနဲ့အဲ့ဒါတို့လည်းနောက်နေ့လောက်ကျတော့သွားကြည့်ကြပါသွားကြည့်တဲ့အခါကျတော့ဟာဘုန်းကြီးနေခြင်းတော့လည်းဘုန်းကြီးနေဖို့ပဲဖြစ်မှာပဲတဲ့တို့ဒီလိုပဲပြောချတာနေပြီးတော့နောက်တို့အိမ်မှာရောက်တဲ့အခါကျတော့ကျုပ်ထောင်ထဲကရေးခဲ့တဲ့စာရည်ကဆက်တုပ်လောက်ရှိတယ်အဲ့ဒီဆက်တုပ်လောက်ကိုတခါလေတို့အိမ်မှာပုံနေရတာဟာဘယ်နဲ့သောက်တုပ်ကိုပုံနေတယ်ဆိုတော့ဘယ်ဆက်ထင်ကုန်တာလို့ဘယ်နဲ့ရောက်ဒီသောက်တွေကိုပုံနေရတာလဲပေါ့တကယ်တော့အများကြီးလည်းမနေဘူးသူဟာတောင်းကိုတရားကျော်လောက်ပဲသူနေတယ်ဘယ်တရားကျော်လောက်နေ5000တော့ပဲဇီးရကြီးလေဟုတ်ပဲများများပုံနေရင်မှဇီးရတက်တာလားအခုပြောကြအဲ့လိုတွေ့တော့ဟာဒီလူဒီသောဓမ္မအပေါ်မှာအဲဟိုရမီဘုံကတော့ဖြစ်တော့ဆိုတော့တာပဲဆိုပြီးငါတော့ဖြစ်သူ့ခြံအကြောင်းကိုမိကိုနေတော့မှပဲလို့ဆိုတော့အဆုံးဖြတ်ပြီးကြလားအဲနောက်တော့အဲ့ဒီခြံနေဖြစ်တာအဲ့ခြံကိုနေတော့မန္တလေးလူတွေလည်းလာတွေ့ကြရတာပေါ့ဗျာလာတွေ့တဲ့အခါကျတော့လူကတော့ကားကလေးတစ်စီးနဲ့လာကြတာပေါ့အဲအိမ်စည်းကားတောင်လူစည်းကားတောင်မဟုတ်လာပါဘူးဟိုရင်လေးထမရဲ့ကြီးကတော့ဖိုက်ထွက်အဲလိုက်ထရာဟုတ်လားအဲလူကားနဲ့လာပိုရောက်တဲ့အခါကျတော့ကျုပ်ခန်းမယ်အိတ်ဆရာရှိတာဟုတ်ကျန်တဲ့ရှိရခန်းအကလည်းမရှိဘူးအခင်းလည်းမရှိဘူးဆိုတော့အဲ့ဒီကျတော့ဘုရင်တော်ကိုခင်းနေဘူးလို့ထင်တယ်နော်။ဘုရင်တော်ကိုခင်းသိဘူးလို့ထင်တယ်ဗျာနော်။အဲ့လိုအမိုးပဲရှိတာပေါ့နော်။မလီပြောစိတ်တရားလည်းပေါ်လိုက်တာတဲ့တို့ချင်းတရားလည်းကြိုက်တာပေါ့။ဘူလိုက်တာလည်းလုံလို့ခရရ။ခါရဲဒီဘုန်းကြီးတော့ဒီနေရာထားလို့မဖြစ်ပါဘူးတဲ့တို့ကဒီပြန်ရောက်တယ်ဆိုရင်ပဲတို့ကအကြောင်းဆောက်ဖို့ကြိုးစားကြတာ။အဲအကြောင်းဆောက်ခြင်းရန်ကြီးတော်သားပဲဆောက်လိုက်ပေါ့ဗျာလို့တို့ကပြောတယ်။ဟုတ်ဘူးဗျာရန်ကြီးတော်သားလည်းမဟုတ်တော့ဘဲနဲ့သူတို့ကတခါလေဝေမျိုးအထိအလွတ်တက်ကြည့်ကြတော့ဘုန်းတော်3000ဆိုတာမှာခြံလေးတစ်ခြံရှိတယ်တဲ့အဲအဲ့ဒီခြံလေးကိုဒါလူကျင်လို့ရှိရဲ့ပြောပါလို့ဆိုပြီးတော့ပြောတဲ့ခါကျအဲ့ခြံကတော့ခန်းနာနီးနေတဲ့ကြိုက်ဘူးတဲ့အမကြိုက်ဘူးဆိုတဲ့ခါကျမှဒီဘက်မှာနေနေတဲ့လူတယောက်ကနေပြီးတော့ဟောဒီဘက်တော့ခြံလေးတော့ရှိတယ်လိုက်ကြည့်ပါပေါ့လားလိုက်ကြည့်ပါပြောတဲ့ခါကျအဲ့ဒီအဲခေါင်းဆောင်ပြီးတော့ခြံလေးကိုကြည့်တဲ့လူတယောက်ကနေပြီးတော့ဒီနေရာလေးတွေ့တော့ဩဒီနေရာလေးမဆိုးပါဘူးကဲ့ဒီနေရာလေးကိုနှစ်ချံ40 60နှစ်ကွက်ပေါ့ဗျာအဲ့ဒီနှစ်ကွက်ကိုတခါလေဒီအဆောင်လေးတစ်ဆောင်နဲ့ဒီအဆောင်လေးတစ်ဆောင်နဲ့ဆောက်လိုက်ကြတာသူကြက်တတ်တယ်ပဲအနောက်ဘက်ဆိုရင်လည်းဒီဇက်ပြေကတော့အောက်မှာဂျာတီယိုအဲထိအောင်ပေါ့ဗျာအဲ့လိုဆိုတဲ့ခါကျတော့ဟာလို့အဲကျုပ်ကိုခေါ်လာအဲကျုပ်ကိုခေါ်လာတော့အဲခင်ဗျားလည်းရှင်းတယ်နော်အဲဘော်ဒကားတင်ခေါ်လာဟာဗျာလို့ခင်ဗျားတို့တောင်းကြည့်ကြောင်းညားတဲ့ကျုပ်ကိုခါတဲ့ခေါ်လာပြီပေါ့နော်ဒီနေရာကြီးကျုပ်ကိုနေရာတော့ပါလားတဲ့ပြောရတာကြတော့အဲ့လိုပဲလမ်းကလည်းပဲတကယ်ကိုမခင်ရလေဗျာဟာဟိုရင်းတွေပဲကြောက်ကြမ်းနေပဲပြီးတော့လည်းလမ်းပေးရလည်းအကုန်လုံးကချမ်းကုန်ရှိဘူးတော်ကြီးတွေပဲဟာတော်တယ်တော့သွားပြီဆိုတော့ပြောလိုက်အဲ့လိုအောင်ပဲနောက်ဒီရောက်တဲ့အခါကျတော့လည်းနေစီကျပေါ်ပြီးတော့ဖြစ်ပါရဲ့လားအဲ့လိုနဲ့ဒီကြောင်းလေးဟာနေပြသွားတာပါလို့ပြောကြပါလို့နော်ဒီကလေးနေရင်းနဲ့အဲတဆတဲ့တဆတဲ့တော့နည်းနည်းတော့ချဲ့အောင်ကွာဆိုတော့ချဲ့တာပေါ့လို့အနောက်ဘက်ကိုအပေ30လောက်တခါထဝယ်လိုက်တယ်အဲတောင်ဘက်ကတော့ခရဲဝယ်တာမဟုတ်ဘဲနဲ့ပဲတောင်ဘက်ကချောင်းဝယ်လိုက်တဲ့ခါကျအဲ့လမ်းနေရာကိုသူတို့ကနေပြီးတော့ယူလိုက်တယ်အဲ့ဒီအရှိဘက်ကလည်းလမ်းပဲရှိဘကလမ်းလည်းကဲချန်ဒီဟုတ်ဖြတ်ပြီးကြလားဟုတ်ရှိဘကချန်တာရှိဘကကာပြီပဲပဲလို့ဒီလမ်းလည်းပဲငါတို့ကြောက်ဖြစ်ခဲ့ပါဆိုပြီးကြောက်လိုက်အဲ့လိုလုပ်ထားရတဲ့ကကြအခုတော့ကြောက်ကြောင်းနည်းနည်းနေချင်းနေစီချင်းနေစီချင်းပွဲလေးတော့နည်းနည်းဖြစ်သွားပါရဲ့လို့ပြောမှာပေါ့နော်ဘာလို့တော့ရှူလို့ဆိုင်လို့လွယ်သွားပြီပေါ့လားအဲ့ရှူလို့ဆိုင်လို့ပေါ့နော်ကြက်ကြက်သက်သက်နေတာမျိုးမဟုတ်တော့ဘူးအဲကြောင့်မလို့မလေလူတော့တော်များများရှိရမှာဟုတ်အဲ့ပဲခုနကပြောတဲ့အဲ့ကဓမ္မနဲ့တွေ့လိုက်တော့အဲ့ကဓမ္မကတူတော့တခါလဲလိုက်တင်တာဟုတ်လိုက်တင်နေဆိုတာမှကျုပ်စီလာတယ်ဆိုရင်လာတဲ့လမ်းတွေပါအကုန်လုံးရိုက်လာခဲ့တာလေကြောင့်ခါပဲအဲ့နောက်ဆိုတော့သူပြောတဲ့ဟာကိုတော့နားလည်ပြီးသွားတတ်ပြီးတော့အဲ့ရှုပ်ချတတ်အောင်ပေါ့ဗျာအိဗေကတော့အဲ့လိုလုပ်တာသူတင်လိုက်တဲ့ခါကြပါ
အခါတဲ့လူတွေကလည်းပဲသိတောင်ချီသွားတယ်လို့ပြောတယ်ဗျာကြည့်ကြတယ်လူတွေပေါ့ဗျာအဲ့လိုသိချီသွားတဲ့အနေထားที่အဲကြည့်ကြရတယ်ဒီမှာကျုပ်စီကတခါတယောက်ရောက်လာနောက်တယောက်ရောက်လာနဲ့အဲ့လိုတော့ဖြစ်လာပါရဲ့အဲဒီအခါမှာတော့ငါ့ကိုကြဆုံးအောင်လုပ်တာမဟုတ်ဘဲနဲ့ငါဘိုးတော်မှာတိုးတက်လာလို့ရတယ်သူလုပ်တာလို့အဲ့လိုမျိုးလို့ပြောရမှာပါဗျာနော်ဒါလည်းပဲတော်တော်ကြီးတော့တိုးတက်လာတယ်လို့တော့မဟုတ်ပါဘူးအဲနည်းနည်းတော့အဲရံကိုရောက်ရလဲရံပေါ်မှာအဲ့လိုပဲအဂရမရဲ့အဲ့ဒီစာကိုတွေ့ပြီးကြလားဘုန်းကြီးတွေ့ရင်လာနဲ့လာတယ်ဆိုတာမျိုးလို့ပြောပြောပြီးတော့ပဲရောက်ရောက်လာကြပါတယ်ဗျာနော်အဲ့တော့ဒါကြီးကလည်းပဲဒီ online ကနေဆိုတဲ့အခါကျတော့လေလူတွေလည်းတွေ့ကြတယ်နဲ့တူတယ်ဗျာကောအဲသူလေးဖြစ်တဲ့သူကသူကသူ့ကိုတခါလည်းကြည့်ကြတဲ့သူကကသိန်းလောက်ထိပြန်တော့ခြီးသွားတယ်လို့ပြောတာကိုတွေ့ရတယ်ဗျာနော်အဲလို့ဆိုတဲ့အခါကျအဲဗျာလို့အဲကတော့ပါတော့ဒီအစိုးရကနေပြီးတော့ဖိထားတဲ့ဟာဖျောက်ထားတဲ့ဟာကိုသူကနေပြန်ဖော်တာလုတ်ပြန်ပြီဆိုအဲလိုမျိုးလို့ဖြစ်သွားတော့တာပေါ့ဗျာနော်အဲအဲ့ဒီကနေပြီးတော့တို့လို့လည်းပဲကိုနေထားမျိုးရှိတာပါလို့ပြောကြတယ်ကိုတော့ရုပ်လည်းပူသွားပြီဗျာခင်ဗျားအသက်ပေါ့ရှိပါပြီလို့ဒီ90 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 90ဒီကတော့89ထဲကိုနေုံလာတော့ရောက်ခဲ့တယ်။အဲနေုံလာတန်း6နေုံလာတန်း3ရက်နေရောက်ရတယ်။ဒီနေ့ရင်းနေပါမှရင်းနေထက်နေတာ။နေုံလာတာဒီကတော့ထပ်ပေါ်လာတာ။ဟုတ်ကဲ့။နော်ဂျူမာလေး6ရက်။ဟုတ်ဟုတ်ပါ။တော့ကြာသေးသေးနေပါလေ။ဟုတ်ဟုတ်ပြီ။အဲညကတော့နေဝလာဇန်3ရက်နေပါတစ်ခါတစ်ခါလဲရထားရတစ်ခါတစ်ခါလဲဒီနေ့နေဝလာဇန်6ရက်ပါဟုတ်ပါအဲ့တော့ဟာငါတက်ကလည်းကြီးလာပြီဟာလို့နော်ငါတက်ကကြီးလာပြီဟာလို့ဆိုတော့ကျန်ပိုင်ပြီးတော့မွေးလာပါလားလာတူလားကျင်းကလည်းသုံးရက်ပဲกว่าဟုတ်ပါတယ်ကွာဒီစက်ကနီးပါဆိုပါတယ်အဲခင်ဗျားရဲ့လူဝဲကိစ္စဖြစ်ရုပ်ရဲ့အဲ့ဒီခါဟုတ်တာပါပဲဗျာနော်လေးမှာဗန္ဒလေးမှာလေးတာသုံးသုံးမတရားဟောပါတယ်ကွာဘာမှလည်းမမမီတော့ဟောတာလည်းနော်ဟုတ်ရဲ့ဒါပေမဲ့ဟိုလူကငါ့ပွင့်ဒီလူကငါ့ပွင့်နေကိုရပြက်ကုန်ဟုတ်ငါဆက်တယ်ပြက်ကုန်ဆက်တယ်ကိုဟုတ်မရှိတော့ဘူးကွာမရှိတော့ဘူးပြန်အဲ့ဒါလူများတွေကနှာဖွင့်ပြင်းနေတဲ့ကိုပြက်ပြက်ကုန်ဟုတ်ပြီဟုတ်ပြီနော်အဲအဲ့လိုပြက်ကုန်တာတင်မကပဲနဲ့ခုနကလိုရုပ်တော့နောက်ဆုံးပြီးဖန်ခါရတဲ့အခါမျိုးနဲ့သာဆိုရင်ကတော့အိမ်မှာအဲ့ဂျိုးကြီးရှိနေတော့ပါရေတော့တဲ့ချပြပါဗျာဒီရေတော့တဲ့ချပြပါပါအဲ့လိုညိုဝေလေးချပြစာအုပ်တွေလည်းချပြပေါ့ဗျာအဲ့လိုမျိုးလူကြောက်ပြီးတကယ်လားမြင့်ကြတာလားဗျာတော့လူတွေကကြောက်တတ်တယ်ဗျာကျုပ်တို့ရဲ့ဗမာတွေကလေကြောက်တတ်တယ်နော်အခုကြမှာကြောက်တတ်တာနည်းနည်းပြန်ကြောက်သွားတယ်ပုံရှိတယ်ဗျာနော်ပရှင်လေးလို့တော့ဆိုရယ်ဆန္ဒပြကြတာဆိုရယ်နည်းနည်းတော့မှတ်လို့ဗျာမန္တလေးဆိုရင်သိချီပြီးတော့ပဲဆန္ဒပြတာပဲဗျာနော်အဲကြောင်ပါအဲ့ဆန္ဒပြတဲ့လူတွေတထောင်လောက်နဲ့ထောင်လောက်ကလေးတဏှာတင်ပြစ်သားလိုက်တယ်ဒုံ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 ဆိုကတ်ထွက်ပြေးကြတော့တာရဲ့ကြောင်သားတွေရတယ်နော်အိုးဒီခါလေးကရင်မီနေစီထွက်ပြေးတယ်လို့ထွက်ပြေးအဲ့လိုဒီပမာမီဒီကျွတ်လို့ဗန်လေးရချင်လည်းပဲဟိုဘက်ခါလေးကွန်မြူနတီစီထွက်ပြေးခြင်းနဲ့လို့ထွက်ပြေးအိုးအထက်ကခါလေးကချင်းနေကြပြန်တော့လည်းပဲသူတို့ကရေးစီကိုထွက်ပြေးကြတာဗျာဟိုလူတွေလည်းပဲသနပြတော့ကိုတိုင်ဗလားဆိုပြီးတော့ပြပေးမယ်အဲသူတို့ကလက်မခံဘူးလို့ဆိုလို့ရှိရင်တနက်နေ့ပြည့်တယ်လို့ဆိုရင်တော့ကြောက်ပြီးပြေးကြတာဟုတ်ဗျာနော်အဲအခုကြားတဲ့ခါကျတော့အမလေးသူတို့ကတနက်နေ့ပြည့်ပြလဲပဲဒီသူကနေတော့တူးဝီးနဲ့ပြည့်ရမှာပဲဆိုတဲ့သဘောမျိုးနဲ့မိုင်းဘုံနဲ့ခွဲရမှာပဲလို့ဆိုတာမျိုးနဲ့သူတို့လက်ထဲလက်နဲ့လည်းရှိတာလည်းမဟုတ်ဘဲနဲ့တိုက်နေကြတာဗျာခုကြတော့လက်စစ်တပ်ပါရှိတဲ့လက်တဲ့မျိုးတွေကသူတို့စီလည်းရှိသွားပုံရပြီဗျာနော်ထိုက်နေကြတာဗျာဟုတ်လို့နော်အဲ့တော့လူတွေကတော့အကြောက်တော့ညော့သွားပြီဟာအဲ့လိုနည်းနည်းပြီးပြီတာပေါ့ဗျာနော်အကြောက်ကလည်းညော့ပါခိုင်ပါအကြောက်မညော့လို့ရှင်တော့လေလူတော့မတိုးတက်နိုင်ဘူးဗျာနော်ကြောက်နေပြီလို့ဆိုပါတော့ဒါပဲဒီနေ့ဖြစ်ဖြစ်ဖြစ်ပါပဲသ
အခုလို့မကြောက်ဘဲနဲ့တိုက်ပြီလို့ဆိုတော့သူတို့လည်းပဲနိုင်ရင်နိုင်မှာဖြစ်မယ်ရှုပ်ရင်တော့လေရှုံးမှာပေါ့တော့ရှုံးလဲတကယ်တော့ငကူစီတော့ပြမရောက်ဘူးစစ်တပ်ကငကူလိုတော့သူတို့ကနိုင်ရလေငကူလိုတော့သူတို့မလုံးဘူးတိုင်လောက်တော့ဘူးလုံးနိုင်လောက်တော့ဘူးအဲ့တော့သူတို့ရှုပ်ကိုရှုပ်ရပါပဲရှုပ်ကိုရှုပ်ရပါပဲလို့ဆိုတော့စစ်တပ်ရဲ့အာဏာနဲ့လူတွေပေါ်မှာနိုင်စားမှုကတော့ရော့သွားရမှာပဲဒီတိုက်ပွဲတွေပြီးသွားရင်ကတော့ဗောဗျာအဲဒါပြီးသွားရှုံးလို့ပြီးသွားရင်ကိုပဲအဲသူတို့ရှော့ပါပါတကယ်လို့ပြီးသွားလဲအခုကတော့ရှုံးတောင်ရှုံးမှရှုံးမှဗလားလို့တော့ဟုတ်ပြရပါတယ်ဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူတို့ကလက်နဲ့ပဲရှိပြီးလူသူတိတ်မများဘူးဒီပြီးသူဘက်ကကြတော့လက်နဲ့ကတိတ်မရှိဘူးလို့လဲပြီးသူတွေကတိတ်များတာဆိုတဲ့အခါကျတော့အဲလူတွေတိတ်များရင်တော့လေများတဲ့ဘက်ကနိုင်ရမှာပါဗျာတော့ဒါကြောင့်ရှုံးလဲရှုံးမှာမဟုတ်ပါဘူးလို့တကယ်လို့ရှုံးလဲညံ့မှာပါပဲရှုံးမှာမဟုတ်ပါဘူးပေါ့ဘာလို့ရှုံးလဲမပြဘူးလဲဆိုရင်တော့အခုလိုမျိုးလို့လုပ်တဲ့ဟာကိုလူတွေကသိပြီးတကလားနေကြပြီလို့ဆိုရခကြသူတို့အရင်တော့ကတော့လူတွေကမသိတဲ့အတွက်သူတို့ရစမြားမွေသူတို့ပဲယူနေတာဗျာပြည်သူစရာပိုက်ဆံနေသူတို့ယူတာဗျာသူတို့အလုံးလုံးလို့ရတဲ့လကမဟုတ်ဘူးသူတို့ချမ်းသာတယ်ဆိုတာပေါ့ဗျာခုကတော့ဘီလျံနာမီလျံနာတွေလောက်ဆိုသူတို့လည်းချမ်းသာနေကြတဲ့အဖြစ်အထိကိုရောက်နေကြတယ်ဆိုတဲ့ခါကျဒါတော်တော်ကိုပြည်သူတွေမွဲဖို့အတွက်ဖြစ်စေတာပဲလို့ပေါ့ဗျာအဲဒါကြောင့်မို့လို့လုပ်ရခုလိုဖြစ်တာတော့မရှုံးပါဘူးလို့အပြတ်ရပါပါလို့ပြည်သူတွေကရှုံးသွားတယ်သူတို့တိုက်ပွဲကသူတို့ကနိုင်သွားတယ်ဆိုတာတော့မှလည်းတကယ်တော့ဒီအနေထားစီကိုသူတို့ပြန်မတက်ဝွန်တော့တာဖြစ်တဲ့အတွက်ကတော့အေးချမ်းမှုကတော့တိုင်းပြည်အတွက်ကတော့အတန်းအယံဆိုတာမျိုးလိုတော့ဖြစ်သွားမှာပါလို့ရှိရတော့ညွတ်ညွတ်လူတွေကလည်းတခါလေလူเจ้าတွေရေရေဗျအဲ့ဒီလူเจ้าတွေကလည်းဘယ်ရတာလဲလို့ဆိုရင်တော့ညွတ်တို့ဒီလူเจ้าတွေအဖြစ်ရတာကတော့ခင်ဗျားတို့ဆိုတိတော်ဥပ္ပိချင်းမှသိပါလူတွေဘာဖြစ်လို့ကြောက်ကြတာပါလိမ့်မယ်လို့ဆိုတာမျိုးပေါ့နော်ကျို့တော့ဒီတရားဓမ္မရနေတဲ့ခါကျတော့တိတယ်ဗျာလူတွေဘာဖြစ်လို့ကြောက်ကြတာလဲလို့ဆိုတာမျိုးပေါ့ဗျာဘာဖြစ်လို့ကြောက်ကြတာလဲဆိုရင်ကျို့တို့ကဘုရားဘာသာရေးလို့သာလုပ်နေတာဘုန်းကြီးစီသွားပြီးတကလားသီလယူတယ်ဆိုဘုဒ္ဓတန်ကိသာမိဓမ္မတန်ကိသာမိတဲ့အဲ့လိုလုပ်တာလောက်ရှိတာဗျာပြီးတဲ့ခါကျတော့လေမလီပါတာတိပါတာဝေရမဏိသူတသက်ချင်းမှရှောင်းချင်ပါ၏အဒိဋ္ဌာနာဝရမဏိဒုသာကိုချင်းမရှောင်းချင်းမဤတဲ့ဒါလို့သိကြတာဗျာအဲဒါလို့သိလို့ဒါလို့ကလေးရှောင်းချင်းယူတဲ့လေလူကတကယ်ဒေါ်လာပါမလားလို့ဆိုမတော်တာဒါလို့ကလေးရှောင်းချင်းယူတဲ့ဘယ်တော့တိုင်ဘူးတကယ်တော့တော်မှဘာလို့ရပါတော့ဆိုရင်တော့အဲ့ဒီဒီလာကညံဘက်စီကိုတိတ်ကြီးမပွားနိုင်ဘူးတကယ်တော့သီလညံဘက်စီကိုတိတ်မပွားနိုင်ဘူးလို့ဆိုတာကိုဒီသီလကိုကျင့်ရင်ကနေပြောပါဖရာရဲ့မိစိမပฏิပဒါလို့ဆိုရယ်အလဲလတရားကိုရတယ်ဆိုရင်ဒီအလဲလတရားထဲမှာသီလရယ်တမာတိရယ်ပညာရယ်လို့သုံးခုရှိတာသီလကိုသီလပရိပါဝိတာတမာတိဆိုတာသီလတွေကိုအဖမှာပွားများရာကနေပြီးတော့သမာဓိဖြစ်တယ်လို့ဆိုတာပြောထားတယ်ဆိုတော့သမာဓိရဖြစ်ကိုဖြစ်ကြပါဘူးသမာဓိကြတော့လေသမာဓိမာကြီးကိုသမာဓိလောက်ကြတယ်သမာဓိမာကြီးဆိုတာဘယ်လိုဟာဒုံးလို့ဆိုလို့ရှိရဲ့အဲဆိုကြပါစို့တတိပဋ္ဌာန်၄ပါးလို့ဆိုတာကိုအဲလူတွေကတပြီးတော့လူတွေကိုပြကြတာပေါ့လူတွေကလည်းပဲအဲလောက်ကြတာပေါ့နော်တတိပဋ္ဌာန်၄ပါးကိုกายานุปัสสนาตริปทาคือတော့ဖက်လီဝင်လေးရှူတာတွေတို့ထိုင်တာထတာရှူတာတွေတို့ဒါတွေกายานุปัสสนาตริปทาလို့ပြောတာပေါ့နောက်ဝေဒနာนุปัสสนาตริปทาဆိုတာခံစားချက်တွေမျိုးမျိုးတွေကိုဒါတော့ကခံစားနေရတာပဲခံစားနေရတာပဲလို့ဝေဒနာရှူတာပေါ့စိတ်ဓာนุปัสสนาตริปทาဆိုတော့တခါလေမစိတ်တွေပဲသွားနေတယ်ဘာလို့နေလဲဆိုတာမျိုးတွေရှူတာပေါ့ဓမ္မนุปัสสนาตริปทาဆိုပြီးတော့သူလုံးလုံးတဲ့ဟာတွေအရောဖြစ်ဘယ်အလုံးနေတယ်ဘယ်လိုဖြစ်နေတယ်ဆိုတာဒီသီဝထံ၄ပါးကိုညာသွားပြင်တော့ကာယ ानु ပဒနာကိုအဓိကလုံးကြတာပေါ့နောက်ဝေဒနာ ानु ပဒနာလည်းလုံးပါတယ်စိတ်ဓာ ानु ပဒနာလည်းလုံးပါတယ်ဓမ္မ ानु ပဒနာကတော့သုတ်သူလည်းရှားပါပါ
အဲ့တော့ဓမ္မဒုဝဒနာမလုံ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 စိတ္တဒုဝဒနာကမှန်းနေရင်လေလူတွေတော်ကြမှာပါဝေဒနာဒုဝဒနာကမှန်းနေရင်လေတော်ကြမှာပါကာယဒုဝဒနာကမှန်းနေရင်လေတော်ကြမှာပါဒါရင်တတိတွေထားကြတာဟုတ်တတိထားတယ်ဆိုတာသီလကလေးကိုတော့စောင့်တည်ထားပြီဒီသီလစောင့်တည်ထားတဲ့နေ့မှာဒါဖြစ်ပတိစိတ်နေမယ်တော့ဘုငါဖြစ်ထွက်လျော်လေးကိုရှုနေမယ်တော့ဘုငါဝေဒနာကိုရှုနေမယ်တော်ဘုံငါစိတ်ကိုရှုတယ်ပဲတဲ့အဲဒါလို့တမာတိရှုတယ်ဆိုပြီးရှုကြအဲစိတ်ရှုတာလည်းပဲတကယ်ကိုစိတ်ရဲ့အသည့်ပေါက်တဲ့စီကိုရောက်ဖို့အတွက်ရှုတာမဟုတ်ဘူးဖြစ်တယ်ဝေဒါရှုတာလည်းဒီနေ့၎င်းပဲကာယဒုဝဒနာလို့ဆိုရဲခက်လီဝင်ရှုတာလည်းအဲ့ဒီနေ့၎င်းပဲအဲ့လိုဖြစ်တဲ့အတွက်သူတို့တတိပဋ္ဌာန်ပွားတယ်တတိပဋ္ဌာန်ပွားတယ်လို့ဆိုတာကတကယ်တော့သူတို့မှားနေတယ်ဖះဟောတဲ့အတိုင်းအပြည့်စုံမပွားဘူးဖះဟောတာကအပြည့်စုံဟောတာကကာယကာယနုပတ္တိဝိရတိဆိုတော့သူတို့ကာယကိုထွက်လွယ်လေကိုထွက်လွယ်လေအတိုင်းရှုလို့ဒါလို့တော့ပြောတယ်ပြောတာအဲ့ဒီစကားသုံးပြီလို့ပြောလို့မဖြစ်ဘူးထွက်လွယ်လေကိုထွက်လွယ်လေတိုင်းထွက်လွယ်လေလို့ရှုလို့ပြောတဲ့ဟာဝါကြမဆုံးသေးဘူးဝါကြမဆုံးသေးပဲသူတို့ကအဲ့ဒီဟာပြန်ပဲမပေါ်တော့ဘူးအဲ့တော့ထွက်လေဝင်လေကိုထွက်လေဝင်လေအတိုင်းရှုတာနဲ့ပဲပြီးနေတယ်။ဘာနဲ့ရှုတယ်လို့ဆိုလို့ရှိရင်တော့တကယ်ရှုဖို့ရဘုရားပြောတာကကာယကာနုပတိဝိရတိလို့ဆိုပြီးတော့ကရိယာစကားလေးပြီးတဲ့အခါမှာအာတာပိအဲ့ဒါပါထော်ပဲ။သံပဇာနောအဲ့ဒါကိုခွဲခြားသိဖြာရမယ်တဲ့။တိပါအဲ့ဒါပုံမှာနိုးတဲ့အောင်သတိထားမယ်တဲ့။အဲ့ဒါတွေကိုဘယ်နှကြောင်ဒီအာထုတ်နေရတာတို့ဘယ်နှကြောင်ဝေဖန်နေရတာတို့ဘယ်နှကြောင်တတိထားနေရတာတို့လို့မေးတဲ့အခါအဲ့ဒီဝကြဆုံးသေးဘူးကာယေကာနုပတိဝိရတိလို့ဆိုတဲ့ဟာကဝကြဘယ်တော့ဆုံးသွားလို့ဆိုရင်တော့အာတာပိတတိမာသမ္ပဇာနောဝိနေယလောကေဝိနေယပဲဘူးရဘာလို့တွေ့ပါလို့ဆိုလောကေလောကတိုင်းအမိဒါဒေါမနတာဒီအဘိဓါလို့ဆိုရက်ဒီစိတ်ဆာတာတွေ ਨੇ အဲဗျာဒေါမနတာလို့ဆိုရက်စိတ်ဆိုးတာတွေစိတ်ဆာနဲ့စိတ်ဆိုးစိတ်ဆိုးနဲ့စိတ်ဆာပေါ့ဗျာစိတ်ဆိုးဆိုတာတွေကဒေါသစိတ်ဆာဆိုတာတွေကလောဘအဲ့ဒီစိတ်ဆိုးနဲ့စိတ်ဆာဖြစ်တယ်အဘိဓါနဲ့ဒေါမနတာတွေကိုပယ်ဖို့ရဝိနည်းရလောကေအဘိဓါဒေါမနတာလောကေဆိုတာလူအချင်းချင်းပေါ့မှာလူတယောက်နဲ့တယောက်ပေါ်မှာမိဘနဲ့သာတိတိပဲဖြစ်ဖြစ်သူမဟုတ်ကိုယ်မွေးပေးကြတဲ့မိဘနှစ်ပါးဒုနဲ့ဒုအချင်းချင်းပဲဖြစ်ဖြစ်အဲမိတ်ဆွေတွေနဲ့ပဲဖြစ်ဖြစ်ကိုယ့်ရဲ့ဝေကျင်သားချင်းချင်းပဲဖြစ်ဖြစ်လူချင်းလူကိုလောကလို့ခေါ်တာကိုလူတွေလူတွေအားလုံးစုဝေးနေတာကိုလောကလို့ခေါ်တာအဲ့ဒီလောကမှာဘာဖြစ်လဲဆိုအဘိဓါတွေကလည်းဖြစ်နေကြတာလူလားမှုတွေပေါ့တော့ဒေါဝဒတ္တလည်းဖြစ်နေကြတာစိတ်ဆိုးစိတ်ဆာမှုတွေအဲ့ဒီလောကရဲ့လောကပေါ်မှာဖြစ်နေတဲ့စိတ်ဆိုးစိတ်ဆာတွေကိုပယ်ဖို့ရအတွက်သတ္တိထားပါပယ်ဖို့ရအတွက်အဲအတိညာဘွားပါပယ်ဖို့ရအတွက်အာပတထုတ်ခရယ်လောကတွေနဲ့လောက်ကြအောင်ပါအဲ့ဒီလိုလောက်ဖို့အတွက်မလုပ်တာဆိုတော့ကာယေကာနုပတိဝိရတိဆိုတော့တကယ်တော့ဒီထွက်လေဝလေကိုထွက်လေဝလေအတိုင်းသိယုံကလေးနဲ့မဟုတ်ထွက်လေဝလေသိတာတည်းကရှုဘူးကြပါပါပฏิစိတ်လဲစိတ်ဘူးကြပါပါပฏิစိတ်စိတ်ဖက်လေဝင်လေရှုရှုတခြားကမ္မထံတစ်ခုကိုပဲရှုရှုဘာရှုရှုစိတ်ကတော့ဘူးသွားဒီပါတော့မသွားသူလို့ရှိပါမဟုတ်ပါဘူးအဲသွားပြီလို့ထင်တော့တခါတခါအပိဓာရီနဲ့ပဲပฏิစိတ်မိရဖြစ်မယ်ဒါမှမဟုတ်ဖက်လေဝင်လေလဲရှုမိရဖြစ်မယ်အဲဒေါမတ္တတရီနဲ့လဲပဲပฏิစိတ်မိရဖြစ်ခြင်းဖြစ်မယ်ဖက်လေဝင်လေရှုမိရဖြစ်တာပြက်တာရီရှုမိရဖြစ်ခြင်းဖြစ်မယ်အော်ဒီလိုဆိုရင်ဒီအဘိဓါနဲ့ဒေါဝဒတပယ်ဖို့ရအတွက်ဒီကာယဝေဒနာစိတ်ကဓမ္မလို့ဆိုရဲအနုပဒနာတွေကိုပွားခိုင်းတာကိုအဲ့ဒါကိုသူတို့မသိဘူးမသိဘူးသူတို့လုပ်ရတယ်ပါဘာကိုမပါဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သူတို့ညံလုံးလို့မပါတာမဟုတ်ဘူးတကယ်ကြတော့သူတို့ဟိုသူတို့အထက်ကနေပြီးတော့ဖွင့်ပြပေးနေတဲ့စာကြီးတစားပါဘုရားပြောတာတော့ကာယကာနုပတိဝိရတိအဝိနည်းရလောကေဘိဓာဒေါဝဒတာအထိပေါ့နော်အဲ့ကြမှာတော့ကြဆုံးတာ
အဲအဲ့ဒီကြပါဆုံးတာကာယကနုပတိဝိရတိရမယ်သူတော့ဆုံးတယ်ကာယကနုပတိဝိရတိဆိုကာယဘွားရင်ကာယဘွားတဲ့အတိုင်းသာသိအောင်နေလို့ဒါပဲပြောတော့တာအဲကာယဘွားတဲ့အတိုင်းသာသိအောင်နေဖြစ်တော့လူစိတ်ဓာတ်ဆိုတာအမျိုးမျိုးတရားထုတ်မလာခင်တော့ဖြစ်နေတဲ့စိတ်ဓာတ်တရားအမျိုးမျိုးတို့တို့ရွာဘက်မှာအော်ဒီဘက်ကအရှိဘက်ကတော်ကြောင်အကြောင်းတစ်ကြောင်းကိုပါတဲ့အဲဒီအကြောင်းတမယ်အမေဘုံနဲ့မြေဘုံရောအကြောင်းကိုနောက်ဆုံးပိတ်ဒီဟာနီးပါဒီဟာနီးမဟုတ်ပါဘူးမတည်ခင်တော့စောစောပဲဒီမှာလာပြီးအကြောင်းထိုင်ပါတယ်ခွန်ကြီးကျုပ်ထဲဆယ်ဝါကြီးပါတယ်သူကအခါလဲတရားထုတ်တဲ့သူတရားထုတ်တော့တရားပြတို့တို့ရွာကလည်းပဲအဲသူတရားပြရင်လည်းတရားအထုတ်ကြတဲ့လူတွေရှိတာပေါ့အဲ့အထုတ်ကြတဲ့လူတွေကမှကျွတ်တို့နဲ့လည်းသိနေတဲ့အဲကျွတ်တို့ရဲ့ဒီဥပတိကျောင်းဘုန်းကြီးရဲ့အတော်ရဲအလောက်ဖြစ်ပါလိမ့်မယ်အဲအဲ့ဒီလူဆိုလို့ရှိရင်တို့အမေတို့တို့အဖွားတို့ရဲ့အဖွားတို့ညီမတော်ရာကိုဒါတော့ပြောပါပါအဲ့ဒီလူကသူ့အိမ်ထောင်တည်သွားတယ်သူ့အိမ်ထောင်တည်သွားတာကသူ့ငယ်ငယ်ပဲရှိနေတယ်ငယ်ငယ်ဆိုရင်တော့လေသူတားသမီးတွေကတော့လေးခါရောက်လောက်မွေးပါတယ်အဲတားသမီးတွေကလေးခါရောက်လောက်မွေးရောကြားလေးတယောက်မှမပါပါဘူးမိန်းကလေးတွေကြီးတယ်လေးယောက်မွေးတယ်နောက်ကျတော့သူယောက်ျားတစ်ခုအဲတယောက်ရပြန်တယ်အဲရတဲ့ယောက်ျားကရွာယောက်ျားမဟုတ်ဘူးတော်တော်လှန်းလှန်းလေးတော်ဆိုတဲ့ရွာသားကရွာယောက်ျားရတယ်အဲဒီယောက်ျားရတဲ့ခါကျယောက်ျားနောက်ကိုသူလိုက်ပါတယ်ဒီမှာကြတော့သမီးတွေကတယောက်ပဲအိမ်တော်ကြလေးနဲ့ထင်တယ်။ကြတဲ့သမီးတွေဒီမှာပြစ်ထားခဲ့ပြီးတော့သူယောက်ျားနောက်လဲရတယ်။ယောက်ျားနောက်မလိုက်ရင်ယောက်ျားနဲ့ကွဲပါဘူး။ယောက်ျားနောက်လိုက်သွားတော့လဲဒီသမီးတွေကိုပြစ်ထားခဲ့ရတာဆိုတော့စိတ်ကတော့ဘယ်လိုဖြစ်နေမလဲလို့သာခင်ဗျားတို့စဉ်းစားကြတော့နော်။ဒီမှာကိုဝေးထားတဲ့သားသမီးဆိုတော့လည်းဘယ်ပြစ်နိုင်ဖို့ရမလဲဘယ်လိုပေါ့။ယောက်ျားလေးတွေကိုပြစ်ထားရတယ်ဆိုတော့အသိအရေးကြီးလာဘူး။ဘိန်းကလေးတွေမပစ်ထားရတယ်လို့ဘိန်းကလေးတွေဖြစ်ရတာနဲ့မြစ်ထားရတယ်ဆိုတော့တော်တော်စိတ်မချဖြစ်ပါဘော။သူ့အမေလုပ်တဲ့သူကဆိုရင်သူ့ယောက်ျားယူတော့မယ်ဆိုတဲ့ခါကျတော့အမေလေးနေတိုင်းနေတိုင်းဩပြီးတော့သူ့တခါတည်းဖူးနေတာ။အဲဒီတခါတည်းအဲတရွာသားကိုတော့ဖြစ်ကြီးမကြိုက်လေနဲ့တရွာသားကြီးကြိုက်ရင်တော့ဓမ္မသားမိဆိုင်တယ်လို့ပဲကြီးဖြစ်မှာနဲ့ဆိုတာလို့ဩပြီးတော့ကိုပြောနေတာဗျာ။ဆိုင်မလည်းပဲသူကလည်းကြိုက်တယ်လို့ပြောတယ်ကြိုက်လိုက်တော့တာပေါ့ဗျာအဲ့လိုနဲ့နောက်တော့သူကဟိုသူ့ယောက်ျားရွာတော့လိုက်သွားပါတယ်ရွာလဲပြန်လာတဲ့ခါလဲလာတယ်တရားထုတ်တော့တာပေါ့ဗျာအဲတရားထုတ်တဲ့အခါအဲ့တရားထုတ်တော့ဘယ်သူ့စိတ်ကနှစ်ခွဖြစ်နေပါကိုယောက်ျားနောက်လဲပါသွားတရားသမီးတွေနောက်လဲကြံခဲ့နေဆိုတဲ့ခါကျတော့အဲ့ဒါနေပြီးတော့သူတရားထုတ်ရင်လည်းအဲ့ဒီဟာတွေကပေါ်နေပါပဲလို့ဆိုတော့ယူသွားတာကတော့ဆိုပေးကြတော့တရားထုတ်တာကနေပြီးတော့အဲတရားစီကိုပေါက်တာမဟုတ်ဘူးတရားစီပေါက်ဖို့အတွက်ဆိုတော့အဘိဓမ္မလာစီနဲ့မင်းထုတ်အားထုတ်နေတဲ့တရားတော့ပါဒေါမနတမလာစီနဲ့အဘိဓမ္မနဲ့ဒေါမနတကိုမင်းပယ်ပြီးတော့ဘူးပဲဒါပဲလို့လဲရလို့လဲသိအောင်လုပ်ကြရမယ်လို့ဆိုတာသူတို့ဘုရားဘာသာကြီးတရားလုံးအဲ့ဒီဟာသူတို့ဘာဘာပြောမှာရိတ်တာပေါ့တထောင်တော့ကရှိလိမ့်မယ်ထင်တယ်ဒီနေ့ပေါ့ဗျာအဲ့ဒီရိတ်တာလဲရိတ်တာလဲဟာအဲ့ဒီအမိတ်တဲ့ဒေါမနတာကိုပယ်ဖို့ရအတွက်အာထုတ်ရမယ်လို့ဆိုတာမပါဘူးသူတို့ကတော့အဲ့ဒါမှတ်တာပဲအာထုတ်ရမှာပဲအဲ့ဒါဘယ်သူကပြောတာလို့ဆိုတော့လွန်ခဲ့တဲ့နှစ်1500လောက်ကရှင်ဘုဒ္ဓဟောတာလို့ဆိုတဲ့အထက်ကတည်းကဆရာကြီးပေါ့ဗျာအဲ့ဒီဆရာကြီးရဲ့နေပြီးကလာပြခဲ့တဲ့ရေးသားထားခဲ့တဲ့ဝိသုဒ္ဓိမကျန်ဆိုရည်ကိုအဲ့ဝိသုဒ္ဓိမကျန်ကရေးသားဘေးရဲ့တကယ်ကိုတာခေါင်းပေါ်မှာနေရရှင်းထားပြီးမှပြကြရတဲ့စာအုပ်ပဲဗျအဲ့လောက်ဖြစ်တဲ့အခါကျဘယ်သူမှမှန်လို့မရဘူးကုန်ပါတာပဲပြနေဗျ1500လောက်ကရေးခဲ့တဲ့စာအုပ်ဆိုတဲ့အခါကျတော့ရှင်းကြတာအနဲ့ကိုပဲပါပါမှမှမှန်ပြီလို့ကိုပြောကြတဲ့အနေထားမျိုးရောက်တယ်လို့ပဲဗျအဲ့ဒီဝိသုဒ္ဓိပဲဆရာတော်ကြီးဆိုတာကလည်းပဲတကယ်ကိုပါတာကိုကျုပ်ရဲ့ကျုပ်ပဲသိတယ်လို့ပြောရမလို့ပဲဗျာမလေးဘုန်းကြီးကလည်းကြွားလိုက်တာလို့ပြောချင်းဆရာပေါ့နော်ဘယ်ကျုပ်ဘလောက်စားတတ်တာလဲမှမဟုတ်တာပဲဗျာနော်ကျုပ်အသက်25နှစ်ဆိုရင်စာတင်တဲ့ကဆင်းပြီးတော့တောထွက်ပြီဘယ်တကယ်လားကျုပ်ဆိုရင်
Satin na gula gula lewe, pia pabio lelu sua pata kuya lawe te malu. Juga eluwe tara sua kaja. Pabilo do nga nese nga ni sushe, dosa ma. Ei dosa ma pi debe, nga pasa wuri oni ro nga palu ma do ne sua. Kisari blota de kaja ro palu ma ro ko. Pata do vi bo pali do, pia pabio le sua di do vi sua elu de. Juga le ni ro malu sua, pasa da ma le sua. เออถ้าพี่แม้ยกอันนี้พี่รอที่วุฒิธรรมะกูวิบากเนี่ยอันนี้ท่าที่กูยาวลายาเลยพอพี่ยาวลายาแล้วสุดพูดจีดว่าเนี่ยในบ้านจังหวะช่วยนี่อะไรกันจ้ะไอ้พูดจีเนี่ยในบ้านเลยเจ้าเดี๋ยวว่าในบ้านยิ่งพีเนี่ยถ้าใครตัวอะไรแม้พ่อบ้านกิลิตารีเดินทางไปมาชีลาไอ้ยากเกะเขียในบ้านนั้นโทษเกะเขียในบ้านนั้นเนี่ยใครอยู่แบบนี้ยากอะไรโทษอะไรมาชีลาในบ้านแม่ลูก เออลูกกูเบื่อแล้วไอ้พวกนี้เลยเว้ยจู่ๆไปยิ่งเราจู่ๆไปยิ่งเราจีบอะไรจู่ๆไปยิ่งเราจีบไปเว้ยไอ้พวกนี้เลยจู่ๆไปแบบตุ่นเลยหัวบ้าตาเว้ยตุ่นหัวบ้าเลยตัวเราทำไม่มาทำยังหูตุ่นหัวบ้าเนี่ยเอาเออมาทำยังไงกันจ้ารอแต่นี่เราดูในบ้านเบื่อเอาจู่ๆหัวบ้าเนี่ยขับมาจู่ๆเนี่ยหัวบ้าเนี่ยเนี่ยขยันดูสาวดูดูจู่ๆทบไปเลย ทบไปเลยกันนะในบ้านที่เป็นอิสราเอลที่ชาวอียิปต์ในบ้านเจ้าสาวไอ้สาวทบไปเลยเจ้าจะรับดีเนี่ยพันยังไงฮะที่ชาวอียิปต์เลยเป็นสถิติอย่างเช่นนี้นะเว้ยลูกพอจบกันเลยพอเลยจะเนี่ยไม่สถิติส่วนดีเลยอะพอมันดีอะไรลูกเสียงเนาะชีวะนับว่าอยู่แต่ใครเปียดตัวอ่อนเด็กผู้ในบ้านเสียหายวูดีกว่าอย่างเดียวรู้เรื่องเนี่ยเสียงชีวะนับว่า เส้นนี้ลูลาวผู้ชีวะนับว่าเส้นนี้เรื่องลูกดีอะไรก็ได้ที่เรื่อยไปที่เรื่อยบูดาบาราดีอะมาโรคุณพี่เนี่ยที่เรื่อยเนี่ยพอวันที่คุณดูการนี้ไปแล้วจะรู้ที่ว่าอะไรลูกบูดาบาราไรบูดาบาราไรเล็กขนาดไหนถ้าเดี๋ยวนี้ดีกว่าลูกเชียงเลยเว้ยนับว่ากูตัวมาเว้ยลูกบูดาบาราไรบูดาบาราไรเล็กขนาดไหน เอ้าพี่เอาสูบบุหรี่เลิกทานเลยแต่แกเนาะจุดว่าเราพี่เอาดีด้วยพี่เอาดีด้วยล่ะก็เป็นดีเลยมั้งเฮ้ทุกพี่เอาก็รู้ว่าเราพูดรู้ชีเลยเลยมั้งเฮ้รู้บ่ยังว่าพี่เมย์เลยมั้งเฮ้รู้นว่ามาพี่เมย์เลยมั้งเฮ้ที่รู้เนี่ยสั่งเลยเนาะดูมาบ้างเบี้ย ที่รู้เนี่ยสั่งเลยเนาะเบี้ยวเลยสระก็สิ่งกูเลยรู้ดีด้วยล่ะเว้ยที่รู้ยังก็พี่เนี่ยยังก็พี่เอาตัวกูไปจ้าละบ่เนาะแต่จุดดูพี่เอาที่รู้เนี่ยสั่งเลยเนาะตู้ไม่ได้ไม่ได้ตัวบ้ามันไม่เบี้ยวบ้ามันไม่เบี้ยวเลยขนาดเราลูกสาวเชื่อพี่เอาพายุมันไม่อยู่แต่ดูแลลูกสุราเบี้ยวที่เวชเอาตู้พี่ไม่ได้พี่ ยังไม่ได้ขนาดเราเชื่อพี่บ้าด้วยตำนานลูกดาวบ้าด้วยเชื่อพี่พงศ์ลูกดาวเอลูสุเรขนาดเราบ้าพงศ์ลูกดาวลูเรย์เนี่ยตัวดูข่าวตัวมันตีหูเนี่ยมาตีเนี่ยไอ้เด็กมาตีเนี่ยดูข่าวตัวมันตีเนี่ยสุเรขนาดตัวตีหูด้วยนะกูท้าตำนานลูกดาวเฮ้ยดูข่าวพี่เจ้าหมดเลย ตัวหูรู้ดีเดี๋ยวรู้ดีรู้ดีเดี๋ยวรู้ที่ไหนเลยป้าเจ้าดูข้าพี่อะไรรู้ดูข้าพี่เจ้าเลยมันดีหูเลยงาดีเลยไอ้ดูข้าพี่เจ้าบอกรู้ดีเอาเบี้ยวอย่างเดียวคุณรู้เบี้ยวรู้แต่มันน่ารู้ตาดูข้าเย็นหนาวเลยเว้ยรู้เรื่องมันดีหูเลยรู้เรื่องมันดีเลยเป็นแม่งาดีเลยไอ้งาดีเลยดูข้าเย็นหนาวรู้เรื่องดีเอาเบี้ยวอย่างเดียวน่าคุณรู้ตาไอ้ดูข้าเย็นเจ้าเลยเว้ย ดูเรียนตัวดีเดี๋ยวเราเทียนเอลูดีหูเลยเอ็มดีเรียด้วยงาดีเรียเลยเอ็งาดีเรียด้วยงาดีอาวุธตัวดีเอาเด็ดเต็มเขาจะไปบุญเดียวอาพูดยิ่งเล่าได้เดี๋ยวสามีเราพี่อาพี่เราเอ็งอาบ้าพี่เราสุดเราดูข้าดีซาตุบุตรยาเรียดีซาดีโอดาเรียดีซาเบกาเรียดีซาดูพี่อาโหระยิ่งจะดูโหระดีเฉลี่ยไป แต่ว่าเสียจารุวารุสอะไรน่าบูชาอีกหน่อยดีที่จารุบ่เนาะแต่ว่าเสียจารุที่เฉลี่ยไปเปล่าที่เฉลี่ยจะกูกูรู้ว่าดีใส่ได้ยี่เลยเราหอดมีอันเราหอดมีอันเดียร์อะไรกูรู้ไม่ดูว่ามันใส่ดอกหอดอะไรเดียร์ยี่หอดนี่เป็นรูปมาเรียดีสาวใส่
အဲနောက်အလူတန်းနေပါလေလို့ကောင်းမှုကုသိုလ်တွေပြုနေဘယ်သူမှမဆိုင်ဘူးရှေးခါကမှတဲတဲတော်သေးလို့ပြောကြလို့ရှေးခါကဆိုရင်ကျုပ်တို့ကိုရင်စလုတ်တဲ့အချိန်လောက်စီတော့တရားဟောရကိုရင်တဲ့မင်းကိုရင်ဝတ်လို့ရှိရင်တဲ့မင်းကိုရင်ဝတ်တဲ့တရားပွဲကိုတဲ့မင်းတခြားသူကိုပြစ်မတင်နဲ့ကွာတဲ့မင်းဟောတယ်တို့ဟုတ်ချက်ကျုပ်ခိုင်တာအဲဟောဖို့တော့ဘာရှားတာပါဗုဒ္ဓဆိုတော့ဟုတ်ပြီတရားကြက်တာဆိုတော့တရားလေးတစ်ပုဒ်ကြက်ခိုက်တယ်ဗျာအဲ့တရားလေးတစ်ပုဒ်ကြက်ပြီးသားပြီဆိုတော့အဲ့တရားလည်းဆုံးပြီလို့ဆိုဤဒီကသုတ်တံဒေသနာတော်မြတ်ဖြစ်သည်လို့ပြောပြီးတော့အဘိဓမ္မာဒေသနာတော်မြတ်ဒီကဆိုတော့ချက်တာဘာကုသလောဓမ္မောကုသလတာဓမ္မတာဟိတုပိစေနပိစေဟောတဲ့ဟောသူကအဘိဓမ္မာကိုအဘိဓမ္မာတတ်တယ်ဗောဗျာအဲ့လိုအဘိဓမ္မာတတ်တာလေးကတော့တပြက်နာကလေးလောက်ပါပဲတပြက်နာလောက်အဘိဓမ္မာတတ်ပြီးတဲ့အခါကြပါတဲ့ခါလဲအဲကာမဝုဝိပါကဝုကိလေသာဝုဒီဝုသုံးပါးတွေရဲ့ငြိယာဖြစ်တဲ့နေပါကိုရောက်ကြပါကုန်လောဘုသုတောင်းကြကုန်ရောက်ကြပါရောက်ကြပါစေလောဘုသုတောင်းကြကုန်ဆိုတော့အဲ့လိုတဲ့တရားဆုံးတာရှင်းရတရားတွေအဘိဓမ္မာတတ်ကြသေးတယ်ဒါတကယ်လို့ဆိုလေအဲ့ဒီတရားတွေနားဘူးမှာပါပဲเนาะအဘိဓမ္မာတတ်တာတွေကတော့ခုတစ်ခေတ်ကဘုန်းကြီးတွေပြီးတော့တတ်တော့မဖြစ်ပါဘူးညာတော့တကယ်တော့အဘိဓမ္မာမတတ်တော့ဆိုတော့သူတို့ညက်ထားတဲ့ဟာဟောတာပဲဗျသူတို့ကရအောင်လုပ်ထားပြီးတော့အဲ့ဒါကိုတခါတည်းသူတို့လည်းဟောတတ်သွားပြီဆိုတော့အဲ့ဒါဟောတာပဲအဲ့တော့သို့လို့ရတော့ရေတကယ်ဖျားတဲ့ဖြစ်ဝေးလိုက်တာလို့သူတို့ပြောကြဆိုတော့အဲတကယ်ကြီးရဲ့တပီးတွေတားတွေမီးတွေကိုအဲ့ဒါပြောရမယ်ဗျအထုတ်ကြလို့မင်းတို့လို့ဒီလိုမျိုးကြီးဘုရားဟုတ်ကဗုဒ္ဓဘာသာကြီးတိုင်းတော့ဖြစ်နေမနေချနဲ့လို့ဆိုတာပြောဒါဖေကခေါ်လာလို့မင်းတို့ရောက်လာတာเนาะအဲရောက်လာဆိုမင်းတို့ကြာမှုသွားတာပေါ့เนาะအဲအဲ့ဒါကိုဒါပြောတာဗျာเนาะဘုရားလည်းပဲဒီတရားကိုဘုရားဘလောက်တတ်လို့ဘလောက်တော်လို့သိတာတော့ပေါ့ကျုပ်ပြဆိုပြောတယ်ဗျာရံဘွားလူတယောက်ပြောတာဗျာလင်းထက်ဆွေလင်းထက်ဆွေဆိုတဲ့ဒီဟို online တွေပါဒီမှာရေးတဲ့ပုံကိုလူလည်းအမတားဒီဟိုရင်းကြီးပါပဲအဲထန္တရာသမားကြီးပါပဲသူ့ဘာပြောလို့ဆိုတော့တဆယ်သားဘုရားပါလာတယ်ကျုပ်ကဗျာကျုပ်ဘုရားပါလာတဆယ်သားပဲရှိသေးရတာဟုတ်လားအဲနောက်တစ်ခါကျတော့ဘာပြောလို့ဆိုတော့အဲဒီဘုန်းကြီးကဘုရားပါလာကိုမဟုတ်ပါဘူးတဲ့ကဲလူပြောတာနော်ပြောတာကိုဘုရားဘာသာလို့တောင်ထင်ဘူးဒါပေမဲ့လို့လေဘုရားဘာသာတော့မဟုတ်ဘူးတဲ့တကယ်တော့လူတွေတော့ဖြစ်အငြင်းချကြဖို့တော့သူပြောနေတာပဲတဲ့တယောက်တည်းတယောက်ဟာတင့်တင့်မြတ်မြတ်ဖြစ်ပြီးတကလားရင်းတယ်အောင်ချန်တယ်အောင်တော့အဲ့ဒါလေးကတော့ကောင်းပါတယ်တဲ့ဒါပေမဲ့ဘုရားဘာသာတော့မဟုတ်ပါဘူးတဲ့ကျေပြောပြောတာတော့တဲ့ဘုရားဘာသာမဟုတ်ဘူးဆိုရင်လေဘုရားဘာသာဖြစ်တဲ့လူတွေကဘယ်ကြောက်ပါ့ဘူးခြေတတ်တယ်ပါပလဲတဲ့ပေါ့ဆက်ကတော့သူကမတိလို့ပဲဗျာတကယ်တော့စားရည်အများကြီးရတော့ရှိတာတော့မှန်တာပေါ့စားရည်အများကြီးရပါဘုရားဘာသာဖြစ်တာပါမဟုတ်တာပထမဆုံးမြေသားဝိကေကာဟုကိုဖျားဟောတယ်ဖျားတရားဆိုရင်ဒီဟောတဲ့တပုတ်ပဲရှိသေးတယ်ကြံတဲ့တရားတွေဘာမှရှိသေးရလဲမဟုတ်ဘဲတဲ့သူတို့တွေရာနာတွေဖြစ်သွားကြတာဗျာကဲသူတို့ဆိုရင်တရားလေးတပုတ်ထဲတက်တာဟုတ်ပါရတာဖြစ်ပါတယ်ဆိုတော့တရားတွေအတော်များများကြီးကိုရနေပြီးမှရတာဆိုတာဖြစ်တယ်တော့ပြောလို့ကောင်းမှာမလားဗျာနော်အဲ့လိုဖြစ်ပါတယ်ဗျာနော်အဲ့တော့ဆိုလိုတာကတော့ပြည့်အဲကျုပ်လည်းဘုရားဒီရတာဖြစ်ဖို့လို့ဆိုတာလေးလို့ဖြစ်တယ်လို့လည်းပုဂ္ဂိုလ်ကိုပြောတာမဟုတ်ပါဘူးဆိုလိုတာကတော့ပြည့်တရားတော့ဘယ်တော့ပေါက်နေပြီသိနေပြီလို့ဆိုတာတော့ခံယူတာပေါ့နော်အဲ့ခံယူတဲ့ဝယ်ပြောနေတာဖြစ်တဲ့အတွက်ကတော့အာဒီဘုန်းကြီးကတော့တရားလည်းမဟုတ်ပဲねဘုရားဘာသာတရားလုပ်ပြီးပြောနေတယ်လို့အတော်များများလူတွေကတော့ထင်ကြတယ်ဘာလို့လဲတော့သူတို့ကသိနေတာတွေကတလွဲတချော်တွေသိကြအောင်တလွဲတချော်တွေသိနေတာဆိုရင်ကြအဲ့ဒါကတော့ဘဝပြည့်ရှိတဲ့ဘုရားဘာသာအကုန်လုံးဘဝပြည့်ကနေကျော်ပြီးတော့တရုတ်ပြည့်ရှိတဲ့ဘုရားဘာသာတွေဂျပန်ပြည့်ရှိတဲ့ဘုရားဘာသာတွေဗီယက်နမ်မှာရှိတဲ့ဘုရားဘာသာတွေကိုရီးယားမှာရှိတဲ့ဘုရားဘာသာတွေဥရောပတွေအမေရိကတွေရောက်နေတဲ့ဘုရားဘာသာအကုန်လုံးဘုရားဘာသာတွေဟာတကယ်လို့ဘုရားဘာသာကိုမဟုတ်ဘူးဗျာတော့ခုနကဒီကျွန်တော်တက်ကိုပြောသလိုပေါ့
ဘေတုပါတာကထေရဝါဒပါတာပဋိကြီးဘုရားရဲ့တပည့်ဖြစ်တဲ့ပဋိကြီးတွေလွဲပြီးကြလားဟောဒီအမိဓမ္မာတွေကိုပြောခဲ့ရာနေပြီးတော့ဒီနေ့ကအဲ့ဒီအမိဓမ္မာကြီးဆိုးတဲ့ပါတာဖြစ်နေတဲ့အတွက်မေပါတာကဘုဒ္ဓဝါဒမဟုတ်ဘူးထေရဝါဒပါတာလို့သူပြောရတာပေါ့နော်အေးအဲ့ဒီထေရဝါဒပါတာဆိုတာလည်းဘုဒ္ဓဝါဒမဟုတ်တော့တယောက်နဲ့တယောက်သိမသိမြတ်နိုင်ဘူးလို့အဲ့လိုသိပ္ပံသိပ္ပံတည်းစီလုံးပြီးနေအောင်လို့ဆိုရင်တော့အာဒါနဲ့အုပ်ချုပ်ထားတာဖြစ်တဲ့အတွက်လို့အဲ့ဒီအာဒါကိုပိုင်တယ်ဆိုတာကသက်ကစွန့်ရင်ရှိတဲ့သူမှပိုင်နေတာဖြစ်တဲ့အတွက်အဲ့ဒါကိုဆိုတော့ဖျားသာသနာမဟုတ်ဘူးဗျလို့တရားသာသနာလို့တော့သူအဲ့လိုပြောခဲ့တာပေါ့ဗျာအဲ့လိုဆိုတဲ့အခါကျအဲ့ဒါကိုနားကိုမလဲကြပါဘူးလို့သူပြောကြပါလို့နော်အခုအကျုပ်ကိုအဲ့ကျုပ်အောက်ပြေပြန်တော့မယ်ဆိုတာနဲ့လာနှုတ်ဆက်တာတော့ဒီတစ်ခါအများဆုံးပါဗျာနှုတ်ဆက်တာလေးတော့ဟုတ်တယ်ပါနော်အရင်တော့ပြန်မယ်ဆိုရင်လက်ပြန်ပြန်မယ်ဆိုရင်လက်ပြန်လာကြကားလေးလာတယ်ဆိုရင်ပြန်လာပါမယ်ဒါပါပဲနော်အဲ့ခုကလာပြီးတော့ကျုပ်ကိုနှုတ်ဆက်ကြတာဗျာနော်ဟောတရားကြီးလည်းလာနှုတ်ဆက်တာနော်အဲ့အဲ့လိုပေါ်တာအဲ့လိုတရားကြီးလာနှုတ်ဆက်တာပြောတော့ဝါသာလို့ဆိုပါဘောလို့ဆိုတော့တရားကြီးတွေမကားတရားကြီးရဲ့သာပြူကြီးလည်းပါလာတဲ့အတွက်ပေါ့နော်အဲ့အဲ့တရားကြီးသာပြူကြီးလည်းပဲနာတော့လဲအောင်ထောက်ကြတော့အဲအဲ့လိုပဲသူပြောရတာကြားတော့ကြားတယ်တို့ပြက်ဘာမှတော့နားမလဲပါဘူးတို့တော့မလုပ်ပေးကြတယ်တော့တကယ်တော့အဲ့ဒီနားမလဲတာလည်းမလဲကြဘူးဗျဘောလို့မလဲတာတော့ဆိုရင်တော့ကျွတ်တော့တီလာပွားတဲ့အခါမှာတီလာကျွတ်တော့ဒီခုနကနာမတီလာရှင်းပါတီလာတို့လို့တီလာလောက်ပဲပွားထကြတာဗျဒါလည်းပွားတာဘူးပေါ့တော်ပြီယူရာလောက်ရှိတာပါပဲတော့တကယ်ပွားရပါကဘုန်းကြီးတွေကိုဘုရားနေပြောတာသီလ၄မျိုးတောင်ရှိတယ်လို့ပြောတယ်အိန္ဒရိယသောရသီလလို့ဆိုတယ်ကိုယ်မျက်စိတွေကိုနားတွေကိုနှာခေါင်းတွေနဲ့ကိုယ်ပါးစပ်ကိုယ်ရှာတွေနဲ့ရထားတဲ့အာယုန်တွေပေါ့အဲ့ဒီအာယုန်တွေကိုကိုယ်ကနေပြီးတော့လွန်ပြီးတော့ဘိဇာဖြစ်ပြီးကြိုက်တယ်ဆိုတော့ဟာဒီစားကြလေးကြိုက်တယ်ကွာဒီအတန်ကလေးကတော့ကောက်ကိုကောက်လိုက်တာကြိုက်တယ်ကွာတဲ့ဒီအကလေးကတော့တကယ်ကိုကြည့်လို့ကိုမဆုံးနိုင်အောင်ကိုကောက်တယ်ကွာနဲ့ကြိုက်ကြတာရှိတယ်အဲ့ဒါတွေကအရှင်းကြီးအတန်နေအနံ့နေစပြီးကြိုက်တာအဲ့ဒီလိုမျိုးလိုအနေထားရှိတဲ့လူသူတွေကိုလည်းကြိုက်ကြတယ်လူချင်းလူပေါ့နော်အဲ့ဒီလိုမျိုးလိုဖြစ်ကြတဲ့အခါကျတော့ဒါဘာကြိုက်တာတော့လို့မေးလို့ရှင်တော့အာယုန်ကြီးကြိုက်ကြတာအာယုန်ကြီးကြိုက်ကြတာဖြစ်တဲ့အတွက်အဲ့ဒီအာယုန်တွေကိုအကြိုက်တဲ့အစဆုံးစပြီးကြိုက်တယ်ဆိုကြတဲ့ကအဲ့ရမျိုးဝိနုဆက်ပြီးမကြိုက်နဲ့ဟာ။ဟောပြောတာပေါ့နော်။ဒါအိန္ဒရိယတောရတိလာလို့ခေါ်တာပေါ့။ကိုပြည့်စီရဲမှာတော့ကြိုက်စရာမြင်လိုက်တယ်။ဒါမျိုးလို့ကိုယ့်အိမ်ကြီးအဲ့ဒီကြိုက်စရာကြီးတဲမလာနဲ့။အိုးအဲ့ဒီတော့ကြိုက်လိုက်လို့ရှင်ကြိုက်စရာမြင်လိုက်လို့ရှင်အိမ်ရောက်တဲလာတာဗျာဒီကြိုက်စရာလဲနော်။အိမ်ရောက်တဲလာပြီးတော့အိမ်မှာခဏလေးပဲလာပါလာတာလားလို့မင်းခမင်းစားလဲအဲ့ဒီဟာကိုမြင်နေတာပဲ။အလုံးလုံးလဲအဲ့ဒါကိုမြင်နေတာပဲ။တသိမကတသမကတကယ်ဒီမကအဲ့ဒီစိတ်ဓာတ်တွေပွားကြတာဗျာတော့တသိတသတကယ်ဒီမကလို့ပြောလိုက်တဲ့အခါကျဘုန်းကြီးလည်းလွန်လွန်လိုက်တာလို့ပြောပြစိတ်ကတကယ်ကိုလျှက်စစ်လို့မြန်နေဟာဆိုတဲ့အခါကျတော့ဒါခင်ဗျားတို့တတွေကိုယ်တိုင်သိမှာပါဘာလို့လို့ဆိုတော့ကိုပထမဆုံးကိုယူကြမဲ့လူသူကိုစပြီးတွေ့တယ်ဆိုတော့သူ့မသိသေးပါဘူးตัวละกูจี้ด่าเนี่ยโดกูก็เลยตู้จี้ด่าเนี่ยโดรอกูแม่สิเมียนบีตัวก็เลยจ่ายตาตู้แม่สิเมียนบีกูก็เลยจ่ายตาตัวเนกูเนี่ยจ่ายไม่ชี้จริงหลุๆผิดตัวได้ล่ะถ้าอติไม่ถูกเลยเบิดแท้มาเมียนแก่อะไรอย่าบ่เนาะถ้าโอไอ้บ้าล่ะไอ้บ้าล่ะไอ้เลยเว้ยถ้าไอ้ไม่เปียวไม่ชี้ไอ้นี่แม่สิอ่ะเมียนเนี่ยทมิสาเองแลเมียนเนี่ยอลุลุเองแลเมียนเนี่ยสัวถ้าตะไตตะตันตะกะรีมะกะรีဖြစ်ကြတာလို့ပြောကြလို့ဒါမျိုးပဲဆိုတော့အိန္ဒြေကိုမစောက်တတ်တာအိန္ဒြေမစောက်တတ်ဘူးလို့ဆိုတာကကိုယ့်ရဲ့မြင်တာဟောမြင်တာကောင်းမွန်တာကိုတွေ့ရဆိုရင်ကောင်းမွန်တာမြင်လို့ကောင်းမွန်တာပါတကယ်ကြတော့လည်းပဲဒါတကယ်ကောင်းမွန်တာလေမဟုတ်ပါဘူးနဲ့ဆိုတာမျိုးလို့နဲ့ဖြေရမှာပေါ့ဖြေရကောင်းမှန်းကိုမသိဘူးအဲ့ဒီဖြေရကောင်းမှန်းသိအောင်အတိပေးတာကဖျားအဲ့ဒါအိန္ဒြေတောင်ရတရားခေါ်တာပေါ့နော်မျက်စီထဲမှာပါလာတဲ့ဟာဆိုရင်လည်းဒါမျက်စီကသူ့မြင်နေတာပေါ့မဟုတ်ပဲအဲ့ဒီပါလာတာဆိုရင်တော့
အဲ့ဒါကြီးတော့ဆက်တွေးနေရတာလုံးလုံးမဖြစ်ပါဘူးတဲ့ဒါလိုပြောရမှာပေါ့နော်အဲ့လိုပဲနားပါလာလဲဒီတိုင်းပဲနှာခေါင်းပါလာလဲဒီတိုင်းပဲပါဇက်ကပါလာလဲဘယ်နေရာမှာပဲအင်္ဂလိပ်နဲ့စားခဲ့ရတာခေါင်းလိုက်တာဆိုရင်ဘယ်နောက်ဆိုလဲအဲ့ဒီမျိုးလေးစားကျင်လိုက်တာတဲ့ဖြစ်နေသူကန်ဆွဲလာတာသူကအဲ့လိုဆွဲလာတဲ့အခါကျတော့အဲ့ဆွဲတာကိုစောင့်ကြည့်တာကျတော့အိန္ဒြိယတာဝနာလို့ခေါ်တာပေါ့နော်သီလပေါ့ဒီသီလသီလမတောင်တိပါဘူးဘုန်းကြီးတွေတော့သိကြပါလိမ့်မယ်ဘုန်းကြီးတွေတော့အိန္ဒြိယတာဝရသီလဆိုတာကိုစောင့်ထိတဲ့အနေနဲ့သူသွားရင်ရွာထဲသွားလို့ရှိရင်မျက်လွှာချသွားသူများကြီးသွားရင်မျက်လွှာချသွားတယ်ဟောသူအဲ့လိုမျက်လွှာချတဲ့အလေးထားရှိပါတယ်တကယ်မျက်လွှာကြီးကချဖို့မလိုပါဘူးဗျမျက်လွှာကြီးကချဖို့မလိုပဲနဲ့ဘာဖြစ်လဲမြင်တယ်မြင်တယ်ဆိုရင်အဲ့မြင်တဲ့ဟာကိုကိုကနေရောဒါတော့ကြိုက်စရာကောင်းတယ်တရားတော့ကြောက်စရာကောင်းတယ်တရားတော့မုန်းစရာကောင်းတယ်တရားတော့ချစ်စရာကောင်းတယ်အမျိုးမျိုးတော့ဖြစ်မှာပေါ့ဘလို့ဖြစ်ဖြစ်အေးမြင်တော့ပဲဖြစ်တာမြင်ပြီးနောက်ဆိုတော့အဲ့ဒါတွေကိုတိတ်ပိုက်ထားလို့မဖြစ်ဘူးလို့ဆိုပြီးတော့စောင့်ကြည့်တာကိုအိန္ဒြိယတာဝရသီလစောင့်ကြည့်တာလို့သူပြောရပါတယ်အဲဗုဒ္ဓဘာသာဖြစ်တဲ့သူတွေလည်းအိန္ဒြိယတာဝရသီလဖြစ်ဘယ်သူမှစောင့်ကြည့်နိုင်မှာဘူးလို့သူပြောရပါတော့ဗျာနော်အဲ့လိုမစောင့်ကြည့်နိုင်ကြတဲ့အတွက်ဘယ်လိုပဲဒီတရားတစ်ပတ်မှန်ကဆိုတာလေသိဖို့မလွယ်ဘူးလို့ပြောရပါဗျာအဲတော့ဣန္ဒြိယတာဝရသီလတဲ့တာဝရသီလပြီးတဲ့ခါကျတော့အာဇီဝပါရိသုတ်တိသီလဆိုတော့ကိုယ်တည်းမွေးမှုကိုမှန်ကန်ပြီးနေအောင်တကယ်ကိုသူများကိုလိန်တာတွေလှဲ့တာတွေဘာမှမလုပ်နဲ့အဲသူများတွေကိုဒါနဲ့ကိုယ်ကိုချစ်ကြအောင်ကြည်အောင်နေဘာမှမလုပ်နဲ့ပြောမစွတော့ကိုစားချင်တာတွေကြွေးအောင်ဘာမှမလုပ်နဲ့ကိုယ်ချင်တာတွေပြေအောင်ဘာမှမလုပ်နဲ့တကယ်တော့ကိုယ်ဝှက်ဆရာရှိတာဝှက်လိုက်ကိုယ်စားဆရာရှိတာစားလိုက်လုပ်ကြပါပေါ့ကိုယ်လုပ်တဲ့ကိုအဲ့လိုမျိုးလို့ဖြစ်တာဘယ်မဟုတ်ဘူးလူအားတော့တခါတည်းအဲဒီအာဇီဝကိုယ်အသက်ရှင်ဖို့ရအတွက်စာဝတ်နေရေးလုပ်တဲ့ဟာတွေမှာတခါတည်းလွန်ကြတာဗျာနော်ပါဠိသုတ်တိမဖြစ်ဘူးအဲ့ပါဠိသုတ်တိမဖြစ်တော့ဒီအာဇီဝပါဠိသုတ်တိသီလရယ်လို့ဆိုသိတော်မူသည်လို့ပြောကြပါလို့ဘုန်းကြီးတွေသိလည်းပဲစောက်ကိုမစောက်တိတာဘူးလို့လို့ပြောကြလို့ကဲအဲ့လိုဖြစ်ပါတယ်ဗျနောက်ဆုံးပြီးလုံးလုံးမသိတဲ့သီလတစ်မျိုးကတော့သီလ၄မျိုးပြောတယ်ဗျာဗျာပါဠိဘောခတာဝရသီလလို့ဆိုတဲ့လူတွေဆိုရင်တော့အဝသီလ၈ပါးသီလတုတ်ကဲလို့တော့သီလပေါ့နော်ဒါပါဠိဘောခတာဝရသီလနောက်ဣန္ဒြိယတာဝရသီလနောက်အာဇီဝပါဠိသုတ်တိသီလအနောက်ဆုံးပိတ်တစ်ခုကတော့ပစ္စယသနိတိတာတိလားဆိုပြီးတော့ဒါသူပြောတာပေါ့နော်ပစ္စယသနိတိတာတိလားဆိုဘသူမကိုမသိဘူးဘသူမကမသိတာလည်းမကပဲဘသူမကိုလည်းမစောက်တည်ဘူးဗျာအဲ့ဒါဆိုလို့ရှိရင်ကျုပ်တို့ဘုန်းကြီးပေါ့ပါဆိုရင်တော့ကိုရင်လောက်ကစပြီးတခါလားဒီအာရွာပါဠိတော်တိတိလားဆင်ခြင်းဒီအဲစကပုတ်လေးဖို့ကိုကျက်ရတယ်နိုင်ငံရတယ်မရတဲ့လူလို့ရှိပါဘူးပတိဒေသာယောနိသောစိဝရပတိဒေဝာမိသင်္ကန်းဝဆင်ញမိဆိုရင်တော့တောက်စားစရာဆင်ញမိဆိုရင်တော့ဗိဒဘာဒာမတိဒေဝာမိပတိဒေသာယောနိသောသေရတနာမတိဒေဝာမိကြောက်ကကနာဆင်ញမိဆိုရင်ပေါ့နော်အဲအဲ့လိုအဆိုက်ရှိတယ်ရဲ့အဲကြောက်ကကနာလည်းဆင်ញရတယ်အဲစားစရာလို့ဆိုလည်းဆင်ញရတယ်ဝတ်စရာလည်းဆင်ញရတယ်နောက်ဘာဆင်ញရပါလို့ဆိုရကြကိုယ်သေးွားမိဝဲတာတော့ချိန်ကြီးရပဲလို့ဘယ်လိုပြောပါလဲဗျာတော့အဲ့တော့ပြောလို့ဆိုရင်တိစားရေးဝူရေးနေရေးကြားပါရေးဒီရေးလေးရေးအတွက်ကိုသုံးဆောင်မိဝဲနေရတဲ့ဟာကိုဟောချိန်ကြီးရပဲလို့တို့တို့ကိုရင်ကနေကိုရင်တိုင်းကိုတင်ပေးတယ်ယောက်ျားလေးတွေဆိုရင်ကိုရင်ကိုဖူးတဲ့သူတွေဖြစ်တဲ့အတွက်မိလို့တာမိကျင်တာမိကြမယ်သူတို့ရဟူကြလိမ့်မယ်အခုနောက်ပိုင်းကျတော့အဲ့ဒါတော့ရကျင်မှရတော့မယ်အဲ့တို့ဒါပမာလူကဗျာလေးလူလူလေးတော့လုပ်ပြလိုက်တယ်အဲ့ဒါလည်းပဲမဆင်ခြင်ပါဘူးလို့ပြောကြဆိုဘာလို့မဆင်ခြင်ဘူးလို့ပြောဆိုဘယ်လိုဆင်ခြင်ရမယ်လို့ဆိုတာမျိုးကိုတောင်းမှဒါတင်ပေးတဲ့သူကတင်မပေးလိုက်နိုင်လို့ဘာလို့တင်မပေးလိုက်နိုင်လို့ဆိုသူလည်းအဲ့လိုမဆင်ခြင်ဘူးသူတို့ကလုပ်တဲ့တော့ဆိုလို့ရှိရင်ပဋိသေသာယောနိသောစီဝရပတိဒေဝာဘိယာဝဒေဝတိတတပတိဂါဒာယဩဒတပတိဂါဒာယနဲ့ပတိစိတ်တာဟုတ်ကဲ့ပတိစိတ်တော့မာတိပါဟုတ်လားဒါပတိစိတ်လို့မရဘူးတကယ်တည်းကတော့သူ့ရဲ့တကယ်အဓိပ္ပာယ်ကိုကတိပြီးကြလားအဓိပ္ပာယ်ဆိုတာလည်းပဲသူတို့လည်းငငယ်တော့မလုပ်ခဲ့ပါဘူး
အသက်25နှစ်အထိဒီခါမှမတည်မစေဘူးဒီလိုရှိခဲ့ဘူးပြောလို့တာအဲကျွတ်တို့ရဲ့တကယ်ကျအပေါင်းအယောင်စာကြက်သားတွေအချင်းများဆိုရင်မင်းမတည်စေမင်းငါငါတနာလို့ပြောတာမင်းသိသွားလို့ရှင်မင်းကြွေးစားရပါပင်စားเสียမင်းလုပ်တူတာဒါမင်းစားเสียမဟုတ်ဘူးဘုရားเสียလည်းမင်းလုပ်တာဟုတ်မင်းဝတ်เสียမဟုတ်ဘူးမင်းသူများလူတွေဟာတွေဝတ်နေတာအဲ့လိုဆိုတော့ဒါကြွေးတယ်ပဲဒါဆိုရင်တော့မင်းတကယ်လို့လားအဲ့ဒါပဋိစိတ်ပဲဖြစ်ရဲ့နောက်ဘဝကြာရင်မင်းကြွေးဆိုင်ရပါအကြွေးတင်တယ်လို့မောကွာနောက်ဘဝသာသွားတာလည်းမသိပါဘူးလို့စိတ်မနေနိုင်ပါဘူးဆိုတော့ကြောက်မစိတ်ဘူးတော်တယ်ရောက်တဲ့အခါကျတော့ဘာမှလုံးเสียမရှိဘူးဟဲ့သာသနာဘောကနေရငါပသာသနာတာဝန်ကဘာမှမထားဘူးလို့ဖြစ်နေတယ်ဆိုပြီးတကလားဒါတော့စိတ်ပါဆိုတဲ့ဟာမျိုးလေအပတိစိတ်တာတော့မဟုတ်တော့ဘဲနဲ့အဲ့ဒါလေးကိုပြန်ဆင်ញင်းကြည့်တယ်ပတိဒေဟာယောနိတော်လို့ဆိုတာတော့ဒါဉာဏ်ပညာနဲ့ဆင်ញင်းပြီးတော့ဟောသူ့ရဲ့ဒီအကြောင်းရှိကလေးအတိုင်းဉာဏ်ပညာနဲ့ဆင်ញင်းပြီးတော့အဲတင်ငန်းဘူဘာဆုံးကလေးပဲအကြောင်းကိုဆင်ကျင်ပြီးတော့အကြောင်းလိုက်ကလေးဆင်ကျင်ပြီးတော့အဲဆောက်မှုစားပါအဲ့လိုအကြောင်းကကနာအိယတရားလည်းပဲသုံးဆောင်ပါလို့ဒါလိုမျိုးလို့လို့တို့တင်လာဆိုခကြဘာမှအလုပ်မရှိလို့တော့လည်းမှာကိုယ်ငြိမ့်တော်နေပြီငြိမ့်နေတယ်ဆိုတာလည်းမတိလို့လားတဲ့ငြိမ့်တာကြီးကိုရောက်သွားတာအာယူပါလို့ဆိုတဲ့အာကတကြီးကိုရောက်သွားတာရောက်သွားတဲ့ခါကျငြိမ့်ပြီးနေတဲ့ခါကျတော့အဲငါတော့ဟန်ကြပါပြီလို့ဘာဘက်ကိုလောရတော့ဘူးလို့ငြိမ့်ပြီဆိုရဒီငြိမ့်တာကရက်နေနေလောက်ကြာလာတဲ့ခါကျတော့အေးပါလို့ငါဖြစ်သန္တဝထားလို့တော့ငါ့ကိုကအတိမတ်ပြုတယ်လို့ဒီသာဒနာရဲ့ဘယ်ဝန်းကိုမင်းထမ်းနေလို့လဲလို့ကိုကိုမေးကြည့်တဲ့ခါကျငါဘယ်ဝန်းမထမ်းဘူးလို့ငါဘယ်ဝန်းမထမ်းရင်မင်းကိုပဲသာဒနာဝန်းထမ်းလို့မင်းပြောလို့ကောင်းပါမလားလို့ကိုယ်ကိုသောနာလိုက်တော့အေးဗျာလို့ဒီသာသာဘာလို့ရပါဘူးပေါ့။ဩသာသာဆိုတာလို့လို့ရပါဘောပေါ့။အလို့လို့ရပါဘောဆိုတော့အလို့ကဘာလို့ရပါတော့ဖြစ်တော့ဒီတရားတွေကိုလို့ရပါလို့ဆိုတဲ့ခါကျတော့တရားတွေဘာလို့မလဲဆိုတော့ဟိုကိုယ်ကျောင်းမှာအတူနေခဲ့တဲ့ဆရာတော်ကတပြီးတော့ပရိသတ်တဲ့ဟာလည်းပါ။သူကဘာပရိသတ်တုံးလို့ဆိုရင်တော့ဒီလူမရှိနေတဲ့ကုဋ္ဌာတလို့ဆိုတဲ့အစိတ်ပိုင်းတွေပေါ့။သူတို့က30နဲ့တခုရှိရလို့ပြောတယ်အဲ့32ခုကိုသူကထပ်ထပ်ဆင်းရင်တာအကေတာသဘေလောမအမွေအနခာခြေတဲ့လက်သေးပေါ့ဗျာအဒန္တာသွာအလွယ်ခါရအေးသူအေးပါနဲ့အဲ့လိုကနေပြီးတော့ဆင်းရတာ32ခုအထိရတယ်ရပေမဲ့နာတိတာသဘေလည်းတိတယ်ဘူးညင်းလည်းတိတယ်အဲ့လိုသွားလဲပြီးပါတယ်မြင်မှုပါတယ်ဗောအဲ့လိုလက်သေးလို့ခြေသေးလို့လည်းငါမြင်မှုပါတယ်ရေခူရေပါဆိုတာလည်းငါသိပါတယ်ဒါမှလို့အတွင်းနဲ့ရောက်သွားပြီဖြစ်တယ်ဟာတရားနှလုံးရကနံအသေးဆိုတာဒါနှလုံးကငါလည်းမသိဘူးအသေးဆိုတာလည်းငါလည်းမသိဘူးဥသိဆိုတာလည်းငါလည်းမသိဘူးဥပဆိုတာလည်းဘယ်ဟာလို့ငါမသိဘူးလို့အဲ့တော့ငါမသိတဲ့ဟာတွေငါဆင်ញင်းနေလို့တော့လည်းပဲအတိမမသိပဲလဲဆိုတော့လည်းဘယ်ဆင်ញင်းလို့လဲပေါက်ပါဘူးလဲဗောအဲ့ဒါဓာကြီးလေလောရာကြီးတော့ကောင်းအောင်ဘူးလားလေးသားရက်လောက်လုပ်ပြီးရခင်ဗျာအဲ့ဒါကြီးဖြတ်ပလိုက်ဖြတ်ပလိုက်ဘာစီညင်မတုံးလို့နေငယ်တော့မစီညင်မနဲ့ပြစ်ထားခဲ့တယ်ဟောဒီမတိတဲ့ခါရောဒီတော့ဆင်ညင်တာဗျာဒါတော့ကျိုးလည်းပဲအရင်တော့လည်းပဲမနှုတ်တော့လို့တကယ်တော့အစားတော့နေစားတယ်ဆိုဆင်ညင်စားကြအိုးဆင်နေအိုးဆင်နေဆိုလည်းဆင်ညင်ပြီးဝေကြတယ်ဆိုတော့ပြောပါတယ်ဟုတ်ပါပြောပေမဲ့လေတိတ်လေးလေးနဲ့တော့မပြောဘူးဗျာကျောကလည်းเนาะအဲနောက်မနေ့တနေ့လောက်ကပါပဲသူ့ရဲ့တပည့်လေးတယောက်နဲ့လမ်းလျှောက်သွားရင်းကနေပြီးတော့ပေါ့เนาะအဲတပည့်လေးကသူကလည်းသူ့ကိုကြုတ်အပ်ထားတာပြုတ်အပ်ပြီးသွားပြီဗျာเนาะသူတသက်လုံးအပ်ပါလားသူတသက်လုံးအပ်ပါပါတယ်ပြောတာပဲဗျာเนาะတကယ်အပ်ပါလားမဟုတ်လားတော့မသိဘူးဗျာเนาะအဲအဲ့လိုပြောတဲ့အခါကျတော့အေးအဲ့လိုဆိုလို့ရှိရဲ့လို့မင်းကတိတ်ကိုမဲအတိမဲ့တယ်ဗျာလို့အတိမဲ့တယ်ဆိုတာကကိုကကိုတိကျင်တာပဲတိရဲ့ခါကြတော့တိကျင်တာမဟုတ်တာဖြစ်မတိဘူးလို့တကယ်တမ်းကတော့တိစရာဆိုလို့ရှိရင်ကတော့တိအောင်လုံးပါဗောဗျာလို့ကိုတိကျင်တာတွေမတိကျင်တာနဲ့ဧထားလို့တိစရာရဲ့လို့မောလာပြီဆိုတိရပါဗောလို့တိစရာဆိုတာဘာလို့ဆိုရုပ်ရည်စီတွေပဲလို့
ဟုတ်ပြီနော်ကျားတို့လည်းအဲ့အမှတ်ပေးကြပါနော်သိစရာဆိုတာဘာလဲလဲရုပ်ပစ္စည်းတွေရုပ်ပစ္စည်းတွေရဲ့ဖြစ်တာပြက်တာတွေဟာသိစရာတွေပဲဟုတ်ပါသိတယ်ဆိုတာကနာမည်ပြနော်ဟုတ်ပါအဲ့ဒါဘယ်လိုဖြစ်တာဘယ်လိုပြက်တာ ਨੇ အဲ့လိုသိတာကနာမည်ပြနော်အဲ့လိုဆိုတော့အဲ့ဒီနာရဲ့ရုပ်ရဲ့နှစ်ခုဟာတကယ်အဲ့လိုမျိုးလို့ကျုပ်တို့သိကြမှာပေါ့နော်ကျုပ်တို့မှာလူတိုင်းလူတိုင်းရုပ်လည်းရှိတယ်အမျက်စိပါတဲ့အတွက်မျက်စိကမြင်ရတဲ့ဟာတွေကရုပ်တွေပဲနားပါတဲ့အတွက်နားကကြားရတဲ့အတန်တွေကလည်းရုပ်တွေပဲအဲ့နှာခေါင်းတို့ရှားတို့ကိုယ်တို့ပါတာဖြစ်တဲ့အတွက်အနံ့နေတို့ရတာတွေတို့အတွေ့အထိတွေဆိုတာရုပ်တွေပဲအဲ့ဒီရုပ်တွေကိုဘာနေပြီဟာဒါလေးတချို့တွေဟာဒါတော့ခါတယ်ဟာဒါတော့ကြမ်းတယ်ဟာဒါတော့နုတယ်ဟာဒါမွေးတယ်ဟာစိုက်ရှိတယ်အဲ့ဒီလိုမျိုးလို့သိတာတွေကနာနေပဲဒါသိတယ်ပဲပေါ့နော်အဲ့တော့ပြောလို့ဆိုရင်လို့အဲ့ဒီရုပ်တွေနဲ့နာနေတဲ့ဟာလို့သိတာတွေနဲ့ဒါရှိတာတွေပဲလို့ရှိတာကရုပ်တွေသိတာကတော့နာနေနာနေဩအဲ့လိုပဲပေါ့အဲ့ဒါကိုရှိတာကရုပ်တွေသိတာကနာနေလို့ဆိုတဲ့အခါကျတော့လူရဘာလုပ်ကြကြလဲလို့ဆိုလို့ရှိရင်ရှိတာကိုကိုသိအောင်မလုပ်ဘူးဟုတ်နော်မှန်ပါမတော်တဆသိတာဖြစ်တာပေါ့နော်ရှိတာကိုသိအောင်လုပ်လို့ရှိတာတော့မဟုတ်ဘူးဟောသိတာကိုရှိအောင်အဲသိအောင်လုပ်လို့သိတာမဟုတ်ဘူးမတော်တဆသိတာမတော်တဆသိတယ်ဆိုတော့ရှိတာကိုမတော်တဆတွေ့ပြီလို့ဆိုတဲ့အခါကျတော့အဲအဲ့ဒီမတော်တဆတွေ့တဲ့ဟာကိုသိတာကြတော့လည်းပဲဒါကိုတည်ကျင်လို့တည်တာလေးလာပြီးတည်တာပါမဟုတ်ပဲမတော်တဆတည်တာလို့ပြောလိုက်ဘူးလားဗျာပြောလိုက်ပြောလိုက်တယ်သူ့ရှိတာဟောဒီတရားသဘောရှိတယ်ဒီနေရာမှာအဲဘောဘောရင်းနေရှိတယ်အဖုံးနေရှိတယ်ဟောဒီတရားဝတ္တကြီးရှိတယ်ဒါသူ့ဟာသူရှိနေတာဟာလေနော်အဲ့ရှိတာကိုယူတော့တည်တာဆိုတဲ့အခါကျတော့ကိုယ်ကတည်လို့ရှိတာကိုတည်အောင်လုပ်လို့ရှိတာမဟုတ်ဘူးတည်တာမဟုတ်ဘူးဟုတ်တော့မတော်တဆရှိတာနဲ့သွားတွေ့လို့မလို့သိတာပေါ့အဲမတော်တဆသွားတွေ့လို့သိတဲ့ဟာမျိုးတော့ပဲသူတို့ကနေသိကြတာဗျာနော်အဲ့တော့ဘာဖြစ်လဲဆိုရင်တော့တကယ်လို့လူလေးတွေဟာအငယ်ရွယ်တဲ့အလျောက်တိုင်းပဲပျော်သူပါသူတွေနဲ့အတူတူနေကြတယ်ဆိုရင်လည်းပဲအဲငါတောက်လိုက်ပုံပဲပေါ့ဒါပဲလေတစ်ခါတော့တောက်လိုက်ပါအောင်ဖြစ်တော့အော်သူကတိုက်လိုက်တဲ့အခါကျတော့ကိုယ်နဲ့လည်းအရက်နဲ့လည်းတွေ့တော့မှာမဟုတ်လားဗျာဟုတ်ပါဗျာမင်းအရက်တော့လားဆိုဖြင့်ဒီလိုဖြစ်သွားတယ်ဟာလို့အသိမဖြူလားဗျာဖြစ်ပါတယ်ဗျာအရှိရနေပြီးတော့ပေးတယ်အသိနော်ဒီအရှိရကိုကိုယ်တိုင်လေးလာတာလားလို့ဆိုဒီအသိရကိုကိုယ်တိုင်လေးလာတာလားဆိုမဟုတ်ပါဘူးဟုတ်ပါဘူးဟိုကနေမတော်ဆတွေ့သွားလို့ဘုလို့တည်တယ်အသိပဲမဟုတ်လားဟုတ်ပါဗျာအဲ့လိုလောက်ကြတာဗျာလူတွေကလေညသောဖြင့်တည်တာတိုင်းဟာကိုကအသိသေးသေးချာချာရှိဘူးလို့တည်တာမဟုတ်ဘူးဘတော်ဆတ်တွေ့လို့ဒီပါကြီးတယ်ပဲအဲ့လိုဆိုတော့ရှိတာကိုဘတော်ဆတ်တွေ့ပြီလို့ဆိုရင်တော့တိတယ်ဆိုတဲ့အားလည်းဖြစ်တော့တာမဟုတ်လားဟုတ်ပါဗျာဒါဘတော်ဆတ်အတိပဲဟုတ်တော့တမန်ပါဗျာလေးလာတဲ့အတိမဟုတ်ဘူးဟုတ်တော့တမန်ဥပမာလို့အဲကျုပ်တို့ငယ်ငယ်တရားပင်ဆိုင်တယ်ငယ်ငယ်ဆိုတကယ်ငယ်ငယ်လေးပေါ့ဗျာတမန်ပါဗျာတရားပင်ဆိုင်တယ်ဆိုတာတရားပင်ဆိုတာကိုငါတို့အိမ်မှာဖြစ်ကိုဖြစ်ခြင်းနဲ့ဆိုအဲ့ဒါခစားရတာပေါ့ဗျာမဖြစ်ပါဘူးဗျာကျုပ်တို့လည်းပဲဟုတ်တော့ကျုပ်တို့ကဖြင့်စားလဲရေးတန်ခါသာရှိပါသေးတယ်ဩဒီဒီတိုက်ကြည့်လိုက်တယ်အဲတပေနဲ့တလက်မတော့ရှိလာပြီလက်ပြကကျတော့အဲတပေနဲ့တလက်မခွဲတော့ရှိလာပြီအစားရှိရပေါ့ဗျာဒီဒီကြာကြာအတိတိုင်းနေတာပေါ့ဗျာတော့ပါဗျာအမေလုပ်တဲ့သူကပြောတယ်အဲနေဟာဘာမှလည်းမဟုတ်ဘဲနဲ့ရှောက်လုပ်တာပဲတဲ့ဟုတ်တယ်ဗျာတော့ကြလည်းဒီပြန်လည်းတည်သွားတော့ပါပဲဗျာတော့ဒီပင်ရှင်တာအောင်ကညွတ်တော့ဘာမှလုပ်တတ်တာမဟုတ်တာဥစားယူပဲသူအဲ့ဒီလိုမျိုးလူဖြစ်တာအထီးလည်းပဲညွတ်တော့တည်းပြအတိတရားကိုမလေ့လာပါဘူးလို့သူပြောကြတယ်တော့အေးခင်ဗျားတို့ဒီကိုမရောက်ရောက်အောင်တော့ပြောနေတာတော့ဆိုတော့အရှိစီကိုအတိလိုက်တာကိုအရှိစီကိုအတိလိုက်တာပုံပဲတဲ့အရှိရနေပြီးတော့အတိကိုခေါ်သွားလို့မလို့ဘတော်ဆပါသွားတာအတိရပဲဗျာတော့ကျုပ်တို့သိကြတယ်နော်ကျုပ်တို့သိတာတွေကအရှိတွေနဲ့တွေ့တဲ့အခါကျအရှိရတွေခေါ်သွားတဲ့ခါကျကျုပ်တို့အတိရတော့ဖြစ်ကြနေတာပေါ့နော်ဟုတ်ပါဘူးတော်တော်ရောသိတယ်လို့ပြောတာပေါ့နော်ဟုတ်ပါဘူးအဲကျုပ်တို့ကလည်းပဲကျုပ်တို့ကြောက်ပါရောက်နေတယ်ကျုပ်တို့လည်းပဲခါထားတယ်ဒီစော်မဲပဲပေါ့နော်ဟုတ်ပါဗျာစော်မဲကတော့ရှက်တော့ပေါ့လားပြီးအောင်ငါပြောလိုက်လို့လား
မရှက်နဲ့ဘာဘောဘူးတော့ငါဟုတ်တဲ့အတိုင်းတိုင်းသူပြောနေတာပဲလို့သာအောက်မေပါဗျာနော်တင်ပါဗျာသူကလည်းငယ်ငယ်ကလေးကလေးကသူ့ဖေနဲ့ကလည်းသူ့ဖေကတခြားသူကတခြားသူ့ဖေကဘယ်မှာကြောင်မဲမှာလှုပ်လှုပ်နေတယ်သူကတော့ဒီဟိုမြင့်မှုနယ်တွေကကြွားတရားပါဗောနော်အဲအဲ့ပါနေသူ့မေကလည်းသူ့အငယ်ဆုံးသားဆိုတဲ့ခါကျတော့လည်းပဲသူကလည်းသွက်တယ်ဗျာစိတ်တအားဖြင့်လည်းသွက်ပါတယ်သူစိတ်ဓာတ်ဖြင့်သွက်တယ်လို့ညာကြီးလည်းမဆိုးလာဘူးလှုပ်ချင်တာလှုပ်တာပဲဟုတ်တော့လှုပ်တာကတော့လှုပ်ချင်တာလှုပ်နေတာပဲလှုပ်ချင်တာလှုပ်တော့တောက်အပဲရွယ်ရောက်တော့လေတောက်တာပေါ့နော်ဟုတ်လေဒီခါတည်းခြေတော့ပါအနာကြီးပေါ့လို့ဘုလို့ပြန်ဆံပေးလိုက်မယ်အဲ့ဒါသွားပူလိုက်လို့ဆိုသူ့အမေနဲ့အဖေတွေဒီမှာတို့ပါတယ်ပြီးတော့ခိုင်းတာပေါ့နော်အဲ့ပြန်ဆံယူသားပြီးတောက်လိုက်တာပဲအနာကိုခုခဲ့ဘူးသူကဟုတ်ဆိုအဲ့လိုပေါ့ဗျာနော်ဆိုလိုတာတော့ဖြင့်ပေးလိုက်တဲ့ပြန်ဆံအနာကိုဆီးထိုးရံအတွက်ပေးလိုက်တာတော့ဆီယုံထူအတော့လိုက်တာကွာကဲအဲ့လိုပေါ်တော့အဲ့လိုဆိုလိုတာတော့ဖြင့်အဲ့လိုမျိုးများလူကတောက်ပြီဆိုရင်တောက်တာကရုပ်ပစ္စည်းမဟုတ်လားတောက်ရတဲ့ပစ္စည်းကရုပ်ပစ္စည်းအဲ့ရုပ်ပစ္စည်းကနေပြီးတော့ကိုယ်ကိုဒီခါတောက်လိုက်ပြီဆိုရင်အတိအလည်းဒီမျိုးဖြစ်လာနေမှာမဟုတ်လားအဲ့ဒီအတိအားရုပ်ပစ္စည်းကဖြစ်စေတဲ့အတိပဲဗျာနော်သူကနေတိအောင်လို့လို့တိတဲ့အတိမဟုတ်ဘူးရုပ်ပစ္စည်းကတိစေတဲ့အတိဟုတ်တယ်ဗျာနော်အဲ့တော့လူတွေမိုက်ကြတယ်ဟာလို့မိုက်ကြတယ်ဟာလို့ကလည်းဘသူပြောတဲ့တုံးလို့ဆိုတော့ကျုပ်ပဲပြောတယ်လို့ပြောအောင်ပါဘာလို့ကျုပ်ပဲပြောတာဆိုတော့ကျုပ်ကငယ်ငယ်တော့မတော်တဆဖြစ်နေခုနအတန်းနဲ့ဆိုင်ပါတဲ့တောထွက်တဲ့အခါကျမတော်တဆဖြစ်နေဒီစားရေးဝေးနေရေးကြမှာရေးဒီအရေးလေးရေးကိုနားဆင်ခြင်းပဲခွာလို့ဒီဆင်ခြင်းတာကတော့တတိတစ်ချိန်နဲ့ဆင်ရလို့မရဘူးလို့ဘာလို့လဲဆိုတော့စားတယ်ဆိုတာလည်းပဲပြောပြစေတော့တစ်ချိန်နဲ့စားပြီပဲဝတ်တာတစ်ချိန်နဲ့ဝတ်တာမဟုတ်ဘူးပြီးတော့ငါဝတ်တာတစ်ချိန်နဲ့ဝတ်တာမဟုတ်တာတည်းမကပဲနဲ့ကြောက်ပြရတရားကိုလည်းပဲအမြင့်နဲ့သုံးဆဲတရားဆိုတော့အဲ့ဒါလည်းတစ်ချိန်နဲ့သုံးဆဲတာမဟုတ်ဘူးစားစေတော့ငါကြောက်ရရတရားလည်းပဲအမြင့်တန်းတရားလည်းစတည်တာအဘကလည်းငါနဲ့အမြဲတမ်းစနေတာအဲ့လိုဆိုတဲ့အခါကျတော့ဒါအချိန်ပြည့်အဆင်ကျန်းပါဗျာလို့ဆိုတော့အဲ့ဒါကိုအချိန်ပြည့်ဆင်ကျင်တော့တာဗျာကြောက်တာပေါ့ဗျာတော်တယ်ဆိုတော့လည်းပဲဘာလို့မှမရှိလို့လို့တာဘာလို့မှမရှိတော့ဒါသာသနာဝန်ထမ်းမဟုတ်ဘူးသာသနာဝန်ထမ်းဆိုတာသာသနာရေးဆိုင်ရာတာဝန်ကိုထမ်းဆောင်နေတဲ့သူဖြစ်ရမှာမဟုတ်လားအဲ့တော်တယ်မှလည်းနေတဲ့အခါကျကျုပ်ကတော့လည်းပါအာဂတကိုအတိအရောက်သွားတာလို့ဆိုရခကြမလီကောင်းတဲ့ဟာလို့အာဂတရောက်မှလည်းတော့မတိပါဘူးဘယ်ပါအတိလို့ဆိုတော့ငါစိတ်မဖြစ်မဲ့တဲ့နေပြီငါစိတ်ကမဖြစ်တော့ဘူးဆိုရင်ကောင်းလိုက်တော့မှဖြစ်ချင်ဟာလို့ငါစိတ်ကရွာလည်းမသွားတော့ဘူးလို့ငါစိတ်ကမြို့လည်းမသွားတော့ဘူးလို့ငါစိတ်ကတကယ်ကြီးအပေါင်းရောက်နေစီလည်းမသွားတော့ဘူးလို့ငါစိတ်ကရက်တယ်ပြီအစိရနေတာတောင်မှလူတွေသိနိုင်ခဲ့ကြပါတယ်ဗျာနော်တရားအထုတ်ကြတဲ့လူတွေအထုတ်ဝံတိတ်ကိုများသွားပြီလို့ဆိုရင်တော့စိရတာကိုသိကြတယ်အဲ့ဒါတော့စိရတာကိုသိတယ်လို့တို့ကမမှတ်ဘူးဗျာနော်တို့ကအဲ့ဒါနိဗ္ဗာန်ကိုအာရုံပြုပြီးနေတာလို့ပတ်တာဗျာစိရတာကြီးကနိဗ္ဗာန်အာရုံပြုတယ်လို့ပတ်တာဗျာနော်အဲ့တော့အဲ့ဒီတို့ကတော့နိဗ္ဗာန်ရောက်နေတယ်လို့ဝါသာနေကြတာပေါ့သူကတော့နိဗ္ဗာန်ရောက်နေတယ်လို့ဝါမသာပါဘူးမေငါစိတ်ရက်သွားတာတော့ငါကောင်းပါလို့ငါစိတ်ရက်သွားတဲ့အတွက်ငါစိတ်ကိုအဲတော်ရဲကနေပြီးတော့ဘဲမမသွားစီတော့ဘူးလို့ဘဲမမသွားစီရင်ငါစိတ်ကဘဲမမသွားရင်လို့ငါကိုလည်းတော်ရဲကနေပြီးတော့စိတ်ကဒီပြမဆွဲတော့ဘူးလို့ဒီတော်ရဲကနေကဘဲပြန်မြင်တယ်လို့ဆိုတာဘယ်တော့မှငါဖြစ်မှာမဟုတ်တော့ဘူးလို့ဆိုပြီးတကလားအဲ့ဒါကိုတော်ကြိုက်သွားတော့ဘူးအဲစိတ်ရက်နေတဲ့ဟာကိုအဲ့စိတ်ရက်နေတဲ့ဟာကြိုက်သွားရင်ကနေပြီးကြိုက်သွားလို့မှအတော်လေးကြာတဲ့အခါကျတော့အဲငါဘာမှမလုပ်ပြဘူးဘာမှမလုပ်တဲ့လူဆိုတာကတော့ဘာဘုံမှမထမ်းရတာပဲလို့ဘာဘုံမှမထမ်းဘူးလို့ဆိုရင်တော့ငါသာသနာဝန်ထမ်းဟုတ်သေးတော့ရလားပေါ့ဟာငါသာသနာဝန်ထမ်းလုပ်တာသာသနာဝန်ထမ်းလုပ်တာဆိုရင်တော့ပေအဲ့တိုင်းတော့မနေသေးပြလို့စိတ်ကူးဆိုပြီးတော့စိတ်ကူးဘာကူးတော့လို့ဆိုတော့ထွက်လေဝင်လေတို့ဘာတို့ဆိုတဲ့ဟာတွေလည်းပဲကိုယ်လည်းအဲ့ဒါလည်းမလုပ်ချင်ဘူးသူဘာလုပ်မထုံးလို့ဆိုတဲ့အခါကျတော့ခုနပြောခဲ့တဲ့အရာလေးကိုဒီခါလေးစားစရာတို့ဝတ်စရာတို့နေစရာတို့ဆင်ကျင်တာကိုလုပ်တော့တာအဲ့ဒီဆင်ကျင်တာလုပ်ပြီလို့ဆိုတော့ဝိจิตန်းကြီးလုပ်တာမဟုတ်ဘူး
အချိန်ပြည့်လို့တာဘို့ကိုဝတ်ထားတယ်ဟောဒီထဲမှာဝတ်ထားတယ်ဒီထဲထဲမှာတော့အဲဒီလိုလေးဒါအေးလေးတွေပါလေးတွေလာတာဆိုတဲ့ခါကျတော့ဒါအေးကိုကာကွယ်ပေးတာပေါ့ကဲအဲ့လိုအပူတွေသွားတော့ပဲဆိုရင်ဒါပြည့်ဘာလို့ဝတ်တာတော့ဟောဒါကြတော့လေအပူကာကွယ်ဖို့ရဖြစ်တာပေါ့ဒီဘို့ကအပူကာကွယ်ကိုလည်းလုပ်ပေးတယ်အေးတဲ့နေလဲအေးကာကွယ်ကိုလုပ်ပေးတယ်အေးရေဘူရာဆိုဘာဘကိုပြောတော့တာမရှိဘူးလို့ဆိုရင်လည်းခြင်းတို့ယင်တို့ပက်တွေကိုဆိုတာအလာရတာဆိုတော့အဲမက်တွေခြင်းတွေယင်တွေကာဝဲဖို့လုပ်ပေးတယ်။ဟောဒီဝုကိုဖြည့်ခြင်းနေတာကျမဒီဝုကရုပ်လာနာလားရုပ်ပစ္စည်းကြီးမှန်ဒီဝုကိုကျွတ်သွားနေပြီးတော့စူးစမ်းနေတာဘာလို့လို့ဆိုရခင်ဗျာဒီဝုကနာမဲတော့ဟောဒီဝုကိုဘာလို့ဝတ်တာတော့လို့ဆိုရခင်ဗျာဟောကအကြောင်းအသို့ရှိတယ်ပါဗျာဒီဝုဒ္ဓခင်ဗျားတို့လူတွေတရားဝတ်မသိပါဘူးဗျာတော့ပြန်ပါဘူးဝုဒ္ဓသူတိုင်းသူတိုင်းမသိညင်ဘူးဗျာသိညင်ပါဗျာအစားစားသူတိုင်းစားသူတိုင်းမသိညင်ဘူးဗျာသိညင်ပါဗျာသူသိညင်တာကတော့မသိညင်ဘူးဆိုတာတစ်ခါမှမသိဘူးလားဗျာတဲ့မင်းတော့စားတိုင်းသိပါဝုဒ္ဓတိုင်းလည်းသိပါလေဗျာတော့အဲ့ဒီသိတာကသူ့ကနာမဲမဟုတ်လားတိရနာမဲဖြစ်ဘို့လို့သူကမှန်လားလို့မေးရင်မမှန်ဘူးဘလို့မှန်တာလို့ဆိုလို့ရှိရင်အဲသူကတခါတည်းဝတ်တင်တာဝေရချင်းရဲ့အကြောင်းမှစားချင်းရဲ့အကြောင်းမှကိုသူသိနေတာမဟုတ်ဘူးဟုတ်တော့ဝတ်ချင်တာကိုသိနေတယ်စားချင်တာကိုသိနေတာပေါ့ဗျာနော်ဟောအဲ့လိုမျိုးလို့ဖြစ်တဲ့အတွက်စားကြတယ်လို့ပြောကြလို့နော်ဒါလေးကလည်းပဲခင်ဗျားတို့ရကိုရသွားစီခြင်းလို့ပြောတာနော်မှန်ပါဗျာရကိုရသွားစီခြင်းလို့ဆိုလိုတာကတော့ခင်ဗျားတို့ဒီစာဝတ်နေရေးကိုရှင်းရှင်းဖို့ရသလားအကြိမ်ကြိမ်လဲကြုံတော့ပြောမှုပါရဲ့နော်အခုလိုမျိုးလို့တွတ်တက်ချက်ချက်တော့ပြောမှုမူရနော်အဲဒီတစ်ခါတွတ်တက်ချက်ချက်ကလေးပြောတာကတော့ဟောကူတော်ဘေးနဲ့စပီးပြောရင်းကနေပြီးတော့ကျွတ်တော့နေပြီးတော့ဒါလေးတော့ပြောမှဖြစ်မှာပါလို့ပေါ့နော်တို့လူတွေဟာလို့ဒီစားစရာကြီးစားနေပြီပဲဒီစားစရာရဲ့စားခြင်းအကြောင်းမှအတိုင်းရှင်းရှင်းတာကိုမလုပ်ဘူးလို့ဝတ်စရာတွေကိုဝတ်နေကြပြီပဲအဝတ်တွေကင်းပြီဘယ်သူမှမနေပါဘူးလို့ဝတ်တွေကင်းပြီအများအားဖြုတ်ပြီးနေပြီဝတ်အဝတ်တွေမကင်းမနဲ့အများအားဝတ်နေပြီပဲလို့လည်းပဲဒီဝတ်ဘာကြောင့်ဝတ်တယ်လို့ဆိုတာကိုမသိချင်ပါဘူးလို့တော့သူ့အကြောင်းမှအတိုင်းသိချင်ဖို့ရလို့ရပြနော်ပါပါဘုရားကဲခုနကပူတာကိုလည်းပဲဘုကကာကွယ်ပေးတယ်အေးတာကိုလည်းဘုကကာကွယ်ပေးတယ်ပတ်တည်ခြင်းနေရင်လည်းပဲတခါလေကဲဝုကနေပြီးတော့ကာွယ်ပေးတာပဲဗျာတော့ဟုတ်ပြီမဲ့လည်းမရှိဘူးရှင်လည်းမရှိဘူးရည်လည်းမရှိဘူးဆိုတော့ဗျာတော့အပူလည်းဘာမှမပြောတော့ပါဘူးအေးကလည်းဘာမှမပြောတော့ပါဘူးဆိုဒီဝုကဘာလို့ဝုကနေထုံးလို့တခါမေးရရှိတာပေါ့နော်ဩရှက်ကြောက်ကြီးနေကိုထုံးတော့မို့ရအတွက်ဝုကနေတာလို့ရှင်းရမယ်ဗျာအဲ့ဒါကိုပြောသွားတာဗျာဒီတတပတိကာတာယဩနတပတိကာတာယဒါနာမကတာဝါဒာတပသတိတပသမ္မာဒါနာမတိကာရရတဲ့သူခန့်ရှင်းရမယ့်အကြောင်းတွေကိုတစ်ခုလိုက်တစ်ခုလိုက်ပေါ်ပြခဲ့တာအဲ့ဒီပေါ်ပြခဲ့တာကိုကျွတ်ကနေပြီးတော့အတိအဲ့ဒီရှင်ရင်နဲ့အဲ့ဒီပေါ်ပြခဲ့တဲ့အတိမျိုးနဲ့အေးအခုဘူလို့တာဟုတ်ကလားအေးလို့တာဟုတ်လားအဲ့ချင်းဒီရင်ကြိုက်တာမကြိုက်အောင်တော့ဝတ်တာလားဟာပေါ့ရှက်ကြောက်ကြီးငယ်ကိုကာကွယ်ဖို့ဝတ်တာဟုတ်လားရှင်းကြောက်ကြီးငယ်ဆိုတာလေကျွတ်ကလည်းမသိအောင်တော့လို့ပြောရပါပဲဗျာနော်ဘာဖြစ်လို့ရှင်းကြောက်ကြီးငယ်ကိုမသိတာတော့ဆိုလို့ရှိရင်ဘာတို့ရှင်းကြောက်ကြီးငယ်ကလည်းဘာဖြစ်တာမှမဟုတ်တာပဲတဲ့ဒီလိုဖြစ်တာပေါ့ဗျာနော်ပြုတ်ထောင်တဲ့ရောက်တဲ့အခါမှာမလူတယောက်ကပြောတယ်ဗျာသိချာချာဘယ်လိုပြောလဲဆိုတော့ဘယ်သူထိုင်သွားလိုက်တာတဲ့ဘောလည်းဘွဲနေတာဖြစ်တဲ့အတွက်ခါနဲ့ဝေကအဲ့အတွက်ကဘောင်းပြမိုးရဘူးတဲ့ဟုတ်တော့အတွက်ကဘောင်းပြပါပဲနဲ့အပြင်ဘက်ကဘောင်းပြနေတယ်ပဲဆိုခါရသွားတာအပန်းကောက်ရောက်တဲ့ခါကျဘော်တော်ကားစီးတဲ့ခါကျဘော်တော်ကားပေါ်မှာရှိနေတဲ့မိကလေးကလည်းလှလိုက်တာတဲ့သူပြောတာအဲ့လိုလှတာကမင်းပြီးဟောသူသိတယ်ကြွားလာကြွားလာတဲ့ခါကျသူ့လက်ကလည်းပဲတစ်ခါနဲ့ထလာတဲ့ခါကျတော့အမလေးအတွက်နဲ့ကလည်းအတွက်ကဘောင်းပြကမပါတဲ့ခါကျတော့သူ့ဓာကြီးကပေါ်လွင်လာတာပေါ့နော်ပါဗျာအဲ့ဒါကြီးရှက်လို့ပြီးကြလားတခါတည်းအပတ်ရတဲ့အချိန်အဲ့ဒီနေရာမှာဆင်းဆင်းပြီးကြလားအတွက်တဲ့ဟိုအဝစားရောက်တဲ့ထဲသွားပြီးအတွက်ကဘာလို့ပဲပြီးဝေးရတယ်ဗျာအေးဟာလို့အဲ့ဒါကတော့တကယ်ကိုပဲရှက်ကြောက်ကို
တာခုလာမှုရလောတာပဲပေါ့နော်ပါပါတကယ်တော့လူတွေမှာအဲ့လိုမျိုးလို့ဖုံးလန်းကြတယ်လေလိုပါတယ်ဗျာနော်သူကသူငြိမ့်နေရင်တော့လည်းဘာမှမဖြစ်ပါဘူးဟုတ်တယ်လားနော်ငြိမ့်မနေလို့အများကြီးလည်းငြိမ့်နေမှာရလို့မှမဟုတ်တာမဟုတ်လားစိတ်ကြွရင်လည်းကြွတယ်လို့စိတ်ကြရင်လည်းကြတယ်လို့တော့ဖြစ်ပါလို့ဆိုတဲ့အခါကျတော့ကဲအဲ့လိုအကြောင်းအရာတွေကိုဖះနေပြီးတော့တိတိကျကျဟောပေးနေတာဗျာဘယ်ဘုန်းကြီးတပါးမှမရှိကြဘူးဗျာတော့ပါပါဗျာအဲသူတို့မရှိကြတော့သူတို့တခါတခါမှတယောက်ယောက်ကိုလည်းမင်းတို့စားတာကိုအကြောင်းရှိရင်လည်းစားကြဗျာအကြောင်းမဲ့မစားကြနဲ့ဟောဘယ်လိုအကြောင်းရှိရင်လည်းစားရပါတော့လို့ဆိုတဲ့အခါကျတော့ပဋိသင်္ခာယောတိသောပိဋကဘာတာပဋိဒေဝာမိအဲစောစားမယ်ဆိုရင်အဲ့လိုပဲတခါရအကြောင်းရှိရှိကလေးနဲ့မင်းတို့စားကြအကြောင်းအလျောက်ကလေးတိုင်းလေယောဂံနဲ့အောင်စားကြတော့ဘယ်လိုလဲလို့ခင်ဗျာကြာတော့ပါတဲ့ဟိုဘယ်ပေါ့အဲဒါသိနေဟိုမိနာဘာဒမတိသေးပါမိနေဝတော်ဟာရရွာတွေကလူလေးတွေအပျော်စားတာမျိုးလို့လို့စားတာမျိုးပဲဖြစ်နေတယ်တချက်ပြောတယ်ဗျာအဲဟိုလည်းနောက်နောက်တစ်မျိုးလည်းပြောတယ်နာမန္တအဲနာပတာရတကယ်လို့ဖိတ်ခံမှုရအတွက်စားတာလည်းပဲဖြစ်နေတယ်မထွေးစားတဲ့လူတွေအဈေးကမှုစားတာဖြစ်ပါလေ။ဒါတော့စားကြတာပဲနော်။ဟုတ်ပါဗျာ။အဲလိုဈေးကမှုစားတာဖြစ်နေ၊ပျော်အောင်လို့စားတာဖြစ်နေ။ဟုတ်တော့။နာပဒါယ၊နာပဒနာယ၊နာဝိဘူဒနာယဆိုပြီးဒီကလာသူ့အားတွေခါတယ်ဘယ်လိုဖြစ်လာအောင်။စားတာတော့ပါလို့စား။မဖြစ်စေနဲ့။အဲဘာလို့စားပါလဲ။ဣမတကာယတာဒီကိုကြီးဖြစ်ပြရာတည်နေဖို့ရအတွက်စားတာဖြစ်ရမယ်။ယပနာယပြဒနေဖို့ရအတွက်စားရဖြစ်ရမယ်ဟောသူစားခြင်းအကြောင်းအပြည့်ဒီကိုယ်ကာယမြတ်တနေဖို့ဒီဒီရှိနေဖို့အဲစားတာမျိုးလုပ်ဖြစ်တယ်လို့အဲလိုမျိုးလို့ဆင်ကြရပါဘူးဘသူများဆင်ကျင်ဘူးကြလို့လဲလို့ပြောကြပါလို့ရတော့ကျမပြေပါဗျာကျမပြေပါကျမလူတွေဟာသူတို့ထမင်းစားရင်သူတို့ဘယ်လိုစားမယ်လို့ဆိုတာမျိုးကိုသူတို့တုံ့ပြန်တာရှိတယ်ဟုတ်ပါဆိုပြပြီပါဆိုရင်လည်းပဲကွန်မြူနတီဆိုရင်လည်းပဲတမင်းစားရယ်ဘယ်လိုတမင်းစားရမယ်လို့ဆင်ကြရမယ်လို့ပြောတယ်သူတို့ဆင်ကျင်တာတွေကျမဆင်ကျင်တာတွေဒီကွန်မြူနတီဖြစ်တဲ့ဆိုရက်ကဆင်ကျင်တာတွေကဝိလိလေသမားတွေကကတို့တဲ့ဂျေစုပြုထားလို့မလို့တို့ကစားရတာဂျေစုတင်ပါတယ်တို့ဘာလို့စားဖြစ်ကောအခရိယာနေကြတော့လည်းပဲအာငါတို့အခုတမင်းစားရယ်ဆိုတာဘုရားသခင်ကတို့ကျွေးလို့စားရတာဘုရားသခင်ဂျေစုကရှိပါတယ်နော်ကိုယ်များမိုးတာတွေလျှောက်ဆင်ကျင်ကြတာဗျာတော့တကယ်ဆင်ကျင်ရပါကခမစားတာဒီကိုကာယတည်နေဖို့အတွက်စားတာပျော်လို့စားတာမဟုတ်ရဘူးဒိဋ္ဌံကိုစားတာမဟုတ်ရဘူးကိုယ့်ကိုယ်ကိုတောင်းတက်လာဖို့ရတဲ့ခါလဲအားတွေပါနေလဲလက်ဝိထိုးရင်လည်းပဲဟိုအားတွေပို့ပြီးကလာသူ့ထိုးနေအောင်တည်းစားတာမဖြစ်ရဘူးပေါ့ကဲအဲ့လိုမျိုးလို့ဆင်ကျင်ချက်တွေကိုဘသူကမဆင်ကျင်ဘူးဗျာနော်အဲ့တော့ပြောမစင်တော့အခုကျုပ်တို့ပြောလိုက်တဲ့အချက်လက်ပေါ်မှာပြပြီးတကလားဟဲ့တို့ဒီမစားရင်ဒီတိုင်းရင်စားလို့လို့စားလို့တော့ဖြစ်ဘူးဟဲ့တို့အမှုလို့ရင်လဲဒီတိုင်းတိုင်းဝှို့လို့တော့ဖြစ်ဘူးဟဲ့လို့အဲ့လိုလေးတော့နှလုံးပိုက်သွားကြစားမှာလို့ဘယ်လိုပြောရမှာပေါ့နော်တို့အမှုလို့ရင်လဲပဲဘာဖြစ်လို့မဆင်ကျင်မိတာတော့လို့ဆိုကျုပ်လည်းပဲပြန်ဆင်ကျင်ကြည့်တယ်ပေါ့နော်ငါတို့မဆင်ကျင်မိတာကတော့လို့အဝုကလည်းတို့ကစဝတ်တာမဟုတ်ဘူးလို့တို့မေရတို့စပြီးအဝုဝတ်ပေးတာလို့အဲ့လိုဆိုတော့အဝုကတို့စီကိုတူကလာဝတ်တာလို့တို့ကတို့ဝတ်ချင်လို့လို့ဝတ်တာမဟုတ်တဲ့အတွက်သူ့မဆင်ကျင်ဘူးလို့အစားလည်းတို့ကစားခြင်းမစားတာမဟုတ်ဘူးလို့တို့မေရတို့ဇာတ်သေးကိုတမဲကိုခွန့်ပေးလို့တို့ကမြို့ရတာလို့အဲ့လိုဆိုတော့လည်းပဲစားတာလည်းပဲတို့ကနေလို့စားခြင်းလုံးလုံးကိုစားတာမဟုတ်တော့မဆင်ခြင်းထိုင်တာဘောလို့တော့နေစရာထိုင်စရာအိမ်လို့ຢာရတဲ့နေတာတော့လေအိမ်နေရာတွေကတို့ကတို့ဆောက်နေတာမဟုတ်ဘူးလို့တို့မွေးတာကိုကတို့ဆောက်ထားတဲ့အိမ်ထဲမှာတို့မွေးတာဆိုတဲ့အခါကျတော့ဒီအိမ်ကြီးကိုဘာလို့သုံးတော့ရတာလဲလို့ဘယ်ဆင်ခြင်းမှလဲလို့လူတိုင်းလူတိုင်းကလည်းတလို့ကြည့်တယ်ပဲဆိုတဲ့အခါကျတော့လူတိုင်းလူတိုင်းကလည်းပဲချင်းတို့မရှိကြတော့တာလို့ပြောကြတယ်ပေါ့နော်ပါပါဘုရားချင်းကြီးကောင်းမမသိကြတော့တာပေါ့ဗျာပါပါဘုရားအဲ့လိုမျိုးချင်းကြီးကောင်းမမသိဘူးလို့ဆိုပါတော့အရှိကိုဖို့တိနဲ့မဆူစားအားရလေဗျာအရှိကိုဖို့တိနဲ့မဆူစားပါဘုရားရှိနေတဲ့အရာကိုအတိနဲ့မဆူစားဖို့တိနဲ့မဆူစားဘူးမဆူစားဘူးဒ
အဲ့ဒီလိုဗလိုက်စားမဖြူစားဘူးလို့ဆိုရင်သူထုံထုံထုံလုံထုံထုံနတ်တတာအတတာမဖြစ်တော့ဘူးလားဗျာဖြစ်လာပါတော့ဗျာဖြစ်ပါဟုတ်တော့လားနော်ဟုတ်ပါဗျာအော်ငါတို့ဘုရားကသီလ၄မျိုးထဲမှာဒီသီလလည်းပဲတိတိကျကျပစ္စယသနိတိတာသီလဆိုပြီးတော့ပစ္စည်းမိဝဲတဲ့သီလပေါ့ဗျာဒီတော့ဒီသီလကိုဘုသူ့မှာသီလပန်းတောင်မသိဘူးဗျာနော်ဟုတ်ပါဗျာသီလပန်းမသိတာဆိုလည်းဒါဒီသီလမရှိဘူးဒီဒီလာမရှိတော့သူ့ဟာသူထက်ပြက်နေခြင်းတဲ့လူကနည်းနည်းထက်ပြက်တာပေါ့ဗျာနော်ပါပါဗျာသူ့ဟာသူထက်ပြက်ခြင်းတဲ့လူမဟုတ်ပဲねတကယ်တော့သူ့ဟာသူထက်ပြက်တယ်ဆိုတာကဟောဘုရားပဲဗျာတကယ်လူရဲ့လုပ်ငန်းမဟုတ်ဘူးလို့တော့ပြောကြပါလို့ဗျာနော်ပါပါဗျာသူ့ဟာသာသူ့ကိုထက်ပြက်ခြင်းလို့ထက်ပြက်နေတာပေါ့နော်ပါပါဗျာခုနကလိုလေးလေးလာလာလေးနဲ့နေတာမျိုးကိုကြောင်းရှိရှိလေးလေးလာလာလေးနဲ့နေဖို့ရအတွက်မိဘကလည်းတုံတင်တယ်ကိုရဲ့ဒီမွေးချင်းတွေကလည်းတုံတင်တယ်ကိုဆရာသမားတွေကလည်းတုံတင်တယ်ဆိုရင်အဲ့လိုကလုံးပြီမှာမဟုတ်လားဗျာဟုတ်ပါဗျာအဲ့လိုလုံးပြီရင်တော့ဒီသူကတော့ဖြစ်တကယ်ကိုဘယ်ဖြစ်တော့မှာမဟုတ်လားတင်ပါဗျာဟုတ်တိတော့ပါဗျာတော့အဲအဲ့လိုဆိုတဲ့အခါကျတော့ဒါအခုလိုမျိုးလိုကြုံတော့ကိုကျုပ်ကလည်းပဲထားတင်တာပါဗျာတော့တင်ပါဗျာဆိုလိုတာတော့ခင်ဗျားတို့သမင်းလည်းမစားတဲ့လူမရှိဘူးအဘိုးလည်းပဲဘိုးတဲ့လူရှိဘူးအိမ်တို့အိယာနေရာတို့လည်းမတို့တော်တဲ့လူရှိဘူးဘာကြောင့်ဒီအိယာနေရာကတုံးသေးတယ်လဲဘာကြောင့်ဒီအိမ်ကြီးထဲမှာငါနေရတယ်လဲဟုတ်တော့တိကိုမတိဘူးကိုယ်ကြီးရဲ့ဘလို့ကိုနေတာပဲရှိတယ်ပေါ့ဗျာနော်ဘုရားကြီးကိုလုံနေတာပဲရှိတယ်ဘုရားကြီးကိုလုံနေပြီလို့ဆိုတဲ့အခါကျတော့သူကအရှိကိုအရှိအတိုင်းကံပမာဏမှာကိုတိအောင်တော့မဟုတ်ပါဗျာ။ရှင်းပါဗျာ။အဲ့လိုလေးလေးလာလာလုပ်ရင်တော့ဒီလူကတော့အတိတွေကတော့တိုးနေရပါပေါ့လား။တိုးနေရပါဗျာ။ဒီတဲမှာတော်တော်တော်တဲ့မိဘတို့ဘာတို့ဆိုတဲ့သူတွေကပေါက်ပွားတဲ့သူတွေဆိုတော့သူတွေကဒီဟာဘာကြောင့်ဖြစ်တာဒါကြောင့်ဘာကြောင့်ဖြစ်တာဆိုတာမျိုးလို့သူတို့သွန်တင်တာပေါ့ဗျာ။ခုနကလိုစားဖို့နေရင်းနဲ့သွန်တင်တာတော့မဟုတ်ဘူး။ရှင်းပါဗျာ။အဲ့လိုဖြစ်တဲ့အတွက်ကတော့သူတို့လည်းပဲဉာဏ်ကြီးလေးတွေတော့ရှိကြတာပေါ့နော်ဉာဏ်ကြီးရှိတယ်ဉာဏ်ကြီးရှိတယ်ဆိုတာအတိအမြင်အရေးအတွက်တွေအဲအရေးချင်းတွေကိုဉာဏ်ကြီးလို့ခေါ်တာပါဗျာနော်ဒီအတိအမြင်အရေးချင်းတွေကဘယ်ရလာလို့ဖြစ်တော့အမေကိုအတူယူလိုက်နဲ့အဖေကိုအတူယူလိုက်အဲ့ဒီလိုမျိုးကနေပြီးတော့လူကနေပြီးတော့ဉာဏ်ကြီးဆက်ကိုယ့်ရဲ့ဉာဏ်ဆိုတာကတာမန်စိတ်ကလေးနဲ့တည်တာတော့ဉာဏ်လို့မဟုတ်ဘူးဟုတ်တော့တာမန်စိတ်ကလေးနဲ့တည်တာမဟုတ်ဘဲလေးလာပြီးတည်တာဟုတ်တော့လေးလာပြီးတည်တာနဲ့တာမန်စိတ်နဲ့တည်တာနဲ့မတူဘူးတော့ဟုတ်ပါဘူးဥပမာဒီသစ်ပင်တွေကြည့်လိုက်လို့ရှိရင်ဒီသစ်ပင်တွေမြင်တာကတော့စိတ်ပဲ။အော်ဒီသစ်ပင်ကဘာပဲခေါ်လဲဒီသစ်ပင်ကဘာတည်တည်မှာတော့ဒီလိုတည်ရတော့ဖြစ်စားရကလားသုံးရကလားအစားရှိရဲကဲကျွတ်လို့မတည်ကြဘူးလားဗျာ။ဟုတ်တည်ကြတယ်ဆိုတာကတော့အဲ့ဒါကတော့ဉာဏ်ကြီးလို့ပြောကြတယ်နော်။ဒီသစ်ပင်နဲ့ဒီတည်ဒီပဲနဲ့ဒီဒီပဲလို့သာမန်တိတာကတော့စိတ်ပဲဗျာတော့အဲ့လောက်တည်းမဟုတ်ပဲနဲ့ပြုတ်ရဉာဏ်ကြီးဆိုတာရှိကြမှာဗျာတော့အဲ့ဉာဏ်ကြီးရှိအောင်တက်စေတယ်တို့ဘာလို့စားတာလဲဘာဖြစ်လို့ဝတ်တာလဲဟုတ်တော့အလွဲတွေဖြစ်ကုန်တာဗျာတော့စားတာလည်းပဲလွဲကုန်တာပဲဝတ်တာလည်းလွဲကုန်တာပဲဒီစားတာဝတ်တာလည်းတကယ်ပင်မပဋ္ဌာန်းပဲဗျာလူမာတော့လေမစားတဲ့လူလို့ရှိလို့ကိုမရဘူးဘိုးတဲ့လူလို့လည်းရှိလို့ကိုမရဘူးအိမ်နဲ့အိယာနေရာနဲ့မတုံးတဲ့လူလို့လည်းရှိလို့ကိုမရဘူးညာတော့တို့တို့ကိုအရင်ကြတဲ့ဒီပစ္စည်းတွေပဲညာတော့ဒီပစ္စည်းလေးမျိုးကိုကျွတ်ရနေပြီးတော့အချက်ကျကျကလေးကြည့်တာမျိုးတော့တကယ်ကိုလုံးဝမကောင်းဘူးလားဗျာမှန်ပါဗျာတို့တဲ့ဘိုးကတော့တို့တို့ကောင်းတာပေါ့နော်အတွတဲ့ခံရဖို့လည်းတို့တို့ကောင်းတာပေါ့နော်အတွတဲ့လည်းမခံရဘူးတို့တဲ့တတ်တဲ့လူကလည်းမတုံတင်တတ်တဲ့အတွက်မတုံတင်ပါဘူးလို့ပြောရတယ်ပေါ့နော်အဲ့လိုဆိုတော့ဘယ်သူမှမသိဘူးညာဘယ်သူမှမသိတော့ဘာဖြစ်တယ်လဲလို့ဆိုရင်တော့အဲအာတိအာတနာတိနာတပဲဖြစ်တာလို့ပြောကြဆိုရဘာဒီအာတိအာတနာတိနာတဖြစ်တာဆိုတရားဆိုတာကြီးကသူ့အတွက်ခက်တယ်လို့ဖြစ်တယ်တဲ့ဗျာနော်တကယ်တော့တရားဆိုတာခက်တာဆိုတာတရားဆိုတာဘာလို့လို့ဆိုတော့အဖြစ်တည်းရဲ့ဘာကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်တယ်အစရှိရဲ့အလုံးလုံးအချက်တဲ့လက်တဲ့ဒီလိုဖြစ်တာဗျာနော်ဒီတိတာကဒီအချက်တွေလက်တွေမရှိဘဲနဲ့သူတိရဲ့လို့တိတာမဟုတ်ဘူးဒီအချက်တွေလက်တွေရှိရနေတိတာဗျာနော်ပြပါဗျာအဲ့လိုဆိုတော့ဒီအချက်တွေလက်တွေရှိနေတာနဲ့အတိအကျလို့တာတွေပြီးတော့ black ဘူးလို့ဆိုတော့ညွတ်တော့မအားဘူးလားဗျာအားပါဗျာအေးဒီလိုမျိုးလို့အားနေတာမဖြစ်ရလေအောင်ကိုကိုကိုတခါတည်းကိုယ့်ရဲ့စာရေးလည်းပဲဆင်းခြင်းပါ
ကိုယ့်ရဲ့ဝိရလည်းပဲဆင်ကျင်ပါကိုယ့်ရဲ့နေထိုင်ရေးလည်းဆင်ကျင်ပါအဲကိုယ့်ရဲ့ဉာဏ်ကြမ္မာရေးဘိုက်ဆိုင်ရာဆေးလိုဝါတို့သုံးဆောင်တာတို့ပါလို့ဆင်လည်းပဲဆင်ကျင်ပါပေါ့အနည်းဆုံးဥပမာတို့ပဲနေသက်ဖြူလေးလေးရတယ်နေသနီလေးလေးရတယ်တဲ့ဟောဒီဆရာလေးတို့ဆိုရင်အကျုပ်တို့တစ်ခါလဲလိမ့်ပေးတယ်ဗျာခြေတလုံးဒီလဲလိမ့်ပေးတယ်ခြေဝါးဒီလဲလိမ့်ပေးတယ်ဒါဘာလို့လုပ်ရတာလဲညို့ကငယ်ငယ်ကလည်းတစ်ခါမှမလိမ့်ဘူးတော့မသိဘူးဗျာအဲ့ဒီညောင်းတာတွေတို့မလုပ်တာတွေတို့ကအဲ့ဒါကြီးကြောင့်ဖြစ်တယ်လို့ဘာလို့ဆိုတာသူပြောတာပေါ့ဗျာနော်တကယ်တော့သူ့အကြောင်းတည်းသူဒီလိုမျိုးလို့သေဝါးကြီးလိမ့်ညာတာပေါ့နော်အဲ့ဒါကိုညွတ်တို့လည်းမသိပါဘူးဗျာညွတ်တို့လည်းလှပါတယ်ဒုနဲ့ပြင့်တယ်လေဒုနဲ့လိုက်ဖက်တယ်ဆိုပြီးတော့လှုပ်နေကြတာပဲများပါတယ်လို့ပြောရမှာပေါ့နော်အဲ့လိုဆိုတော့တကယ်ကိုအကြောင်းရှိရှိသူ့ရဲ့အရှိကိုညွတ်တို့အတိအမလိုက်ဘူးဘာကြောင့်လှုပ်ရတာလို့ဆိုတာမျိုးပေါ့ဗျာကောင်ဒီလိုမျိုးလို့စားရတယ်ဝတ်တာတယ်နေတာတယ်အဲကျမဝေရအတွက်ပြီးဝဲတာတင်လောက်တာဒီလိုဆင်ញင်မလားလို့ပဲဘာဖြစ်ဖြစ်ဆင်ញင်မယ်ဗျာပြန်ပါဗျာဘာဖြစ်ဒီစားရေးဝေနေကျမရေးဒီရေးလေးရေးကိုမပြတ်ဆင်ញင်လာပြီလို့ဆိုရင်တော့ဩဘယ်လိုကဘယ်လိုလဲပုပ္ပတ္တမှာတိုက်ကြီးဆောက်နေတယ်ဟုတ်တော့ဒီတိုက်ကြီးရဲ့မိုးပေါ်မှာဆက်လက်လောင်းထားတယ်ငါဆက်လက်လောင်းတာကြည့်ရင်တော့ဘာဘယ်လိုများဖြစ်နေရောဆိုတာအကျိုးတော့လည်းမတောက်တိုင်ဘူးအဲ့ဒီပုံမှာစိတ်ကားလည်းမပါဘူးရှိဘူးပေါ့ဗျာနော်သူကအစင်းကြီးတွေတက်တဲ့ခါလည်းလုတ်ပြီးထားဖြစ်တယ်တက်ပြီးမကြည့်ရဘူးပေါ့ဗျာကြည့်ရင်တဟာကြည့်ကြလိုက်တာနဲ့ဟောကျုပ်စီတယ်ဖြစ်တယ်ကိုယ့်ရဲ့မျက်မှောက်အတွင်းထဲမှာအတွင်းထဲမှာတွန်းနေလုတ်ပြပြီဆိုရင်အဲ့ဒီလုတ်တာတော့ကြည့်ရင်တာပဲဗျာနော်ဟုတ်ပါဗျာအမကြည့်ရတော့မနေနိုင်ဘူးဗျာဒီအိမ်သာဆောက်တယ်အိမ်သာညံ့ပဲလို့တူးတာတော့เออเวลาหลุดตาแล้วกูก็ไม่หลุดพูดอ่ะรู้สึกได้ขนาดจ้ะรอตัวหลุดได้หาแล้วกูเลยตีขึ้นน่ะบ่เนาะครับๆประสาทยีดาบาหลุดตาเลยสินเนาะโหสุซันเลลาราจองပြောတာပါဗျာเนาะครับๆบาหลุดสุซันเลลาโหเนี่ยดอกทาไอ้ตาสอบฉินนี่เลยอ่ะสิกูสอบป่ะไม่สอบหรอกเข้าใจมั้ยเนาะแล้วไอ้ตาสอบได้สว่าเอาไปรู้สอบตาอาศัยด้วยกูตีได้ในขาจ้ะรอก้าวน่ะบ่เนาะอ๋อดาบาเนี่ยหลุดตาแล้วไปรู้หลุดตาสาเลยกูหลุดตัดตาบ่ပြောตัดตาบ่เนาะအဲ့တော့အရှိကိုအရှိအတိုင်းအတိကိုလိုက်ဝေးပါအဲ့ဒီအတိဟာအရှိနဲ့ကိုက်ညီတဲ့အတိတော့အရှိနဲ့ကင်းကွာတဲ့အတိမဟုတ်ဘူးအရှိနဲ့ကင်းကွာတဲ့အတိဆိုတာဥပါဒုဝဘိဆာလိုက်ပြီးအရက်တောက်လိုက်ပြီးဆိုရင်တော့သူတိတာတွေဖြစ်တာပေါ့အရက်သမားကလည်းဟိုလိုတိဒီလိုတိနော်ဘိဆာကလည်းဟိုလိုတိဒီလိုတိတွေမတိဘူးလားဗျာတိပါဗျာအဲ့လိုတိကြပြီဆိုတော့သူတို့တိတဲ့ဟာတွေတဲ့ဟုတ်တယ်မှန်နေဖြစ်ပါမလားဗျာဖြစ်ပါအဖြစ်ဘူးလို့ဆိုတဲ့အခါကျတို့ကလက္ခဝတ္တာတွေစားတယ်ကျက်တာတွေစားတယ်အစကြီးပဲအတော်သာဟင်းနေကျွေးတွေလည်းစားတယ်အကောသာဝုတ်တွေရှင်နေတဲ့ဝုတ်ရှင်နေတယ်ဆိုလို့ရှိရင်တို့ကအဲ့ဒါနေပြီးတော့ဘာဖြစ်ပါလို့ဆိုတာတို့မသိလားဗျာမသိပါဘူးမသိပေမဲ့လို့လည်းပဲတို့အတိတွေလွဲပြီးတခါလားပူသွားတည်သွားသွားကြတာမဟုတ်လားဗျာအဲ့လိုဆိုရင်တော့လူတွေလည်းဒုက္ခမများပေဘူးလားဗျာအဲ့လိုဒုက္ခများတာမျိုးမဖြစ်ရအောင်ဆိုလို့ရှင်ကတော့အခုတော့ကိုယ်စီမှာကိုယ်နဲ့တကယ်ကိုမလွဲမှုတွေဆက်ဆက်နေတဲ့အရှိတရားတွေကိုကိုယ်အသိနဲ့ကြွားနေပြီးတော့ဘာကြောင့်ဒီဟာကိုဒီလိုလိုမျိုးဝဲနေရတာဟာလို့ဆိုမျိုးတိဖို့အတွက်ကဲမလွတ်အောင်ဘူးလေဗျာအဲ့လိုများလိုအပ်လို့လှုပ်သွားလို့ရှင်ကတော့အဲ့ဒီအတိတွေနောက်လိုက်တဲ့သူဟာဘယ်နည်းနဲ့ဖြစ်ဒီသူထက်ပြရမှာပဲဗျာနော်ဟုတ်ပါဗျာအဲအဲ့လိုဖြစ်တဲ့အတွက်ဒီသူကနောက်ဆုံးပိတ်တော့တရားကိုရောက်ရမှာပဲဗျာနော်ဟုတ်ပါအဲကျုပ်တို့ရောက်တဲ့တရားကိုသူများတွေမရောက်ကြပါဘူးဗျာဟုတ်ပါနော်အဲအစောပိုင်းတော့ပြောခဲ့တယ်ဟိုဘာလဲသူက30သားပို့တော့ပါလားတဲ့ကျုပ်ကတော့နော်ဟုတ်ပါနော်အဲအဲ့လိုပဲပေါ့နောက်ပို့တော့ပါသားကိုမဟုတ်ပါဘူးတဲ့ဗျာသူကတခါလဲလူမှုရေးအဲကောက်သားဖို့ပါတာဖြစ်ပါတယ်လူသားဝါဒတာဖြစ်ပါတယ်နဲ့ဟောကျုပ်ကအဲ့လိုမျိုးလို့ရှုတ်ချကြတာပေါ့ဗျာเนาะချပါသူတို့ချလည်းပဲဘာမှမဖြစ်ပါဘူးလို့ပြောတာလူပြောအောင်ပါပေါ့เนาะအဲဆိုတော့ဒါဘာလို့လို့လဲဆိုရင်သူတို့ဘယ်လိုမှမတိနိုင်လို့လားသားကျုပ်တို့ကဒီလိုမျိုးလို့ပြောလိုက်တာလို့ပြောအောင်ပါပေါ့เนาะအေးဒီလိုဆိုတော့ကျုပ်အခုဒါပြောလိုက်တာတဲ့ကနီကိုပိုက်တာဖြစ်နေဒါပြောတာတော့ဖြစ်အော်ဒီတို့စာရေးဝေးနေရတယ်သူကအမြဲတမ်းစာဝတ်နေကြမှာရေးတွေလုပ်နေတာကိုယ်နဲ့အမြဲတမ်းသက်ဆိုင်ပြီးနေရတာနဲ့ကိုယ်နဲ့အမြဲတမ်းဆက်ဆက်ပြီးနေရတာနဲ့အဲ့ဒီဟာဘာကြောင့်သူကစားရတာဝတ်ရတာနေရတာအဲကြမှာရေးဈေးဝါးတွေကိုမြှွေရတာလို့ဆိုရအောင်အကြောင်းရှိရှိလေးနဲ့က
ွားနေပြီးတော့မစင်ကျင်ဘူးဆိုရင်ကိုယ့်အတ္တကဖို့ဖွာရအတ္တဖြစ်မှာမဟုတ်လားအဲဖို့ဖွာရအတ္တဖြစ်ပြီလို့ဆိုရင်ကတော့လူအဖြစ်ပြီပေါ့နော်အဲအဲလူအဖြစ်ပြီလို့ဆိုရင်တော့ဘယ်လိုမှကိုကျောင်းသားတွေတင်ပါဟုတ်တယ်မလားကျောင်းသားတွေတင်လို့ဘို့လို့တော့သုံးပိတ်တော်တခါတဲ့ပါရဂူတိအောင်ရောက်အောင်လုပ်လဲရောက်တာရှိမှာပဲဗျာနော်လူတို့ဒါအဲပါရဂူတင်တန်းကိုပါရဂူဖြစ်မဲ့အတ္တပညာကိုတင်လို့ဒါအဲ့ဒီပညာပဲပါရဂူတတ်မှာကျန်တာတော့သူမသိဘူးဗျာနော်မသိဘူးဆိုလို့ရှိရင်တော့သူ့ကိုယ်သူဘယ်လိုမှပြတ်တော့အောင်အဲတခါတဲ့လွတ်လောက်အောင်ပထားနိုင်ဖို့ရှိရပါတော့เนาะအဲအဲကြောင့်ဘုလို့ဒါလေးဖြင့်ထားနိုင်ဖို့ရအတွက်လုံပန်းနိုင်ကြပါစေလို့ဒါပြောရပါပေါ့เนาะကဲဒီပြောစကားကျုပ်ကလည်းရှင်းလာပါပြီဗျာเนาะကျုပ်ကလောက်ဆွေเนาะဒါလေးနဲ့ပဲညီကုန်းချုပ်ကြရအောင်ပါဗျာเนาะဘုလိုမျိုးလို့ကျုပ်တို့ဒီသွားကဒီလေးလှုပ်ဆက်လာကြတာအတွက်လည်းကျုပ်ကကျေးဇူးတင်ပါတယ်ဗျာဟုတ်เนาะတွေ့ရတာအတွက်တကယ်လည်းဝမ်းသာပါတယ်လို့ပြောရပါပေါ့เนาะကဲဒါလို့ကျုပ်တို့လည်းแน่แน่ကြရင်တော့ပြအဘိဟိုသွားပြန်ပါအောင်တော့ပဲလို့နော်ဒီလိုကျွတ်တော့မလေးလို့ဆိုရင်လည်းပြန်လာအောင်ပါလားပြန်လာချင်းကျွတ်တော့ပေါ်ခံတဲ့အတွက်ဒီလိုဒီပါပါရင်နဲ့ပတ်သက်ပြီးခရင်ခတဲ့နေသားလေးတင်ပြရရစီလေဟုတ်ကဲ့ဗျာဟုတ်ကဲ့ဆရာတော့ဟောဆိုင်ကမစိကမနောကံဒီကံသုံးပါပေါ့ဗျာဟုတ်ကဲ့ဒီကံတွေကိုမကျူးလို့ဟိုလူလူတဲ့လည်းမသတ်ဘူးကိုယ်လေးမခိုးဘူးဆိုလို့ရှိရင်အဲ့ဒီတတ်တာခိုးတာလေးနာတွေကြောင့်စိုးရိမ်ပူပန်နေတဲ့ဒုက္ခတတိတော်ဟာမခိုးနဲ့မတတ်တဲ့အတွက်လွတ်နေတယ်ဗျာ။ဟုတ်ဟုတ်ကဲ့။အဲ့ဒီလွတ်နေတာတတိတော်ငြိမ်းပါတယ်ပေါ့ဗျာ။ဟုတ်။အဲ့ဒီငြိမ်းတာကိုပဲတတိတော်နိဗ္ဗာန်လို့ဟုတ်ကဲ့။ခံယူပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တကယ်တော့လေတတိတော်ခံယူထားတာရှင်ပြန်ထပ်ဆင့်ပြီးတော့လိုအပ်တယ်လေးပြောပြပါဗျာ။တကယ်တော့လည်းပဲအဲအဲ့လိုမျိုးလိုလောက်တာတွေဟာတကယ်ကြီးတာတော့အမှန်ပါပဲဗျာအဲဒါပေမဲ့လို့လည်းပဲဟိုကအဲတော်တော့ကိုပလီပလာတို့ဘာလို့ဆိုတော့အဲ့လိုမျိုးလိုမသတ်မိယုံမခိုးမိယုံနဲ့မငြိမ်းဘူးလို့ပြောကြပါဆိုတော့ဥပမာလို့ပဲဟိုကဒီဘိန်းကလေးဝါနေတယ်လို့ဟုတ်လားနော်အဲရက်ကလေးတစ်ခွက်တလေဆိုရှိတယ်တောက်တောက်နေတယ်လို့ဆိုပေါ့တော့အလုံးမှားနေရင်တင်မငြိမ်းဘူးကိုကလှုပ်လဲမမှားပဲတဲ့ကိုဂီတပညာသင်တယ်ဂီတပညာကိုအဲ့အိနေလိုက်တယ်နေလို့သိရပါတယ်ဗျာတော့အိနေလိုက်တယ်ဝင်အိမှာလဲတင်ပေးတာတင်ပေးတာအိမှာလဲရင်းလိုက်တယ်မဟုတ်ဘူးတင်မလိုက်မသိနိုင်တော့ဘူးဩဟုတ်တော့ဘောကိုတော့ဟိုအိမှာလာတင်နေတပည့်လေးတွေကတော့ဉာဏ်မှာပါရှိပါတယ်ဟုတ်ပါတယ်ကိုကလည်းပဲထူးထူးခြားခြားတဲ့ဟိုပလီပလာအနေထားမျိုးစီကိုမရောက်ပါဘူး။ဒီကစာအုပ်တွေတတိတော်ရေးပြီးတော့တတိတော်ရဲ့တပည့်တယောက်ကပူဇော်ကနေပရင့်တဲ့တိုင်းအချိုးရေးရတဲ့စာအုပ်တွေက15ဘုလောက်ဖြစ်နေပါပြီ။ဟုတ်ဟုတ်ကဲ့။ဒီမှာချင်းကြီးမှာဒီကတည်းကပုတ်တရားကျော်တော်တတိတော်စာအုပ်ထုတ်ပြီးနေပါ။ဟုတ်ဟုတ်။ဒါကဘာပြေးမှာဘယ်သူမှမလုပ်ဘူးတဲ့အလုပ်တတိတော်လုပ်လေအဲ့လိုမျိုးလို့ကိုကတတိတော်သူ့တိုင်တိုင်လုပ်တယ်တော့ပါတယ်ပြောပါပေါ့ဒီလုံးဒီခွတ်ဒီဒေမှုတွေရေးပေးတယ်တတိတော်တပည့်ရဟိုသူကကွန်ပျူတာနဲ့ပုံနဲ့ချောရေးပြီးတော့မှစာအုပ်ထုတ်တယ်ဗျာအဲ့ဒီစာအုပ်တွေကခု15ဦးလောက်တော့ဝင်းကျင်ရှိတော့ပါပြီဒါပေမဲ့တတိတော်ကြီးတပည့်ရစီသွားချက်လေးညာအော်ကိုရှင်မြိုင်ဆိုတာတကယ်ဆိုင်နေတယ်ဒီမှာညောစီကိုလာလို့ပဲခင်ဗျားနဲ့ကျုပ်စီကိုလာလို့ပဲလာလို့ပဲတတိတော်သူ့ခေါ်လာတယ်အခုလည်းမရကောင်မှာဘုန်းလိုက်ဖို့မယ်ဗျာဆိုပြောနေတာဗျာသူကလည်းဘုန်းမှာကဘုန်းမှာလိုက်ဖို့မယ်ဘုန်းမှာလိုက်ဖို့မယ်သူကပြောဒါမဲ့သူကသိသွားရှာတယ်ဗျာဟုတ်ပါသိသွားရှာတော့အဲ့ဒီလုံနေတော့စာအုပ်ထုတ်ပြီးလုံနေတော့မလုံနိုင်တော့ဒါမဲ့လုံဆက်တွေကဒီဝဲတော့ကျန်နေတယ်ဟာနည်းနည်းလက်ရှိရတော့စန့်ထားအောင်ညာဆက်စစ်နေတာဒီတော့ဟိုစားတော့ဘာလို့ရှိပါလဲသူကဒီဟိုရေးချင်းမှုတက်သူရဲ့ဟိုဒီတာဒီတာဌာနမှုပါဘူးဩအမောက်ခါပေါ့ဒီရေးမှုတက်သူဆိုတာကဘယ်မှာလဲဆက်ပါမလားရှင်းဆိုင်ဆက်ပါမလားဟောရှင်းဆိုင်နားမှာတက်သူရောက်သွားတယ်တော့အဲ့ဒီမှာသူကဟိုဒီတာဌာနမှုပေါ့
哦，都是要多细化的嘞，但呢，都啊，苦啊，苏啊，给咱的嘞，农民的嘞，都啊嘞，苦比咱们没几年，都来几代的。OK。都那个谁，谁呀？也弄的比较，但那个多老多，我们老多谁不细化的嘞？好嘞。那个姑娘老要美味，这姑娘的这都不一样，都是。给后边老外多加了多呢。给大力为我打的这把别的大力都进了口味家家。